ရဟန်းစာရှိသောကိုပါသောဂုဏတော်နှင့်ပြည့်စုံသောမူသောဖရာအမျက်ဆုံးယရနာတက္ခာတတအစရှိသောခြောက်ပါသောဂုဏတော်နှင့်ပြည့်စုံသောမူသောတရားအမျက်ဆုံးယရနာတုပ္ပရိပဏ္ဏတအစရှိသောကိုပါသောဂုဏတော်နှင့်ပြည့်စုံသောမူသောတန်ခါအမျက်ဆုံးယရနာယရနာမြတ်သုံးပါးတို့အာယိုယိုတည်တည်မြတ်မြတ်နုနုလက်ဆုံးမိုး၍ ရှိခိုးဘူးသောဖူးမြောင်းမှန်လျှော့ကြောလျာတဲ့ကုသိုလ်ကံစေနာကံတို့ကြောင့်ဘိက္ခသိံအန္တရာယ်ခသိံနှောက်ဆက်ခသိံကင်းလို့ငြိမ်၍မိမိတို့အလိုရှိတဲ့တောင်းတအပ်သောဆုမြားနှင့်ပြည့်စုံကြပြီလျင်သူတော်ကောင်းတရားခေါ်နှပ်ပါတတိပဋ္ဌံတရား၄ပါးတို့ကိုကျင့်ကြံပွားများကြိုးစားအားထုတ်နိုင်ရသဖြင့်မိမိတို့ရောက်ဆဲဝိပဿနာဉာဏ်သည်တစဉ်တစဉ်မြင့်တက်ကကံကြောင့်ဖြစ်တဲ့ဒုက္ခခန္ဓာကြောင့်
ီပံကိုလင်းမြန်စွာရလွယ်ရောက်လွယ်မျက်မှောက်ပြုလည်နိုင်တဲ့ပါမိရှင်သူတော်စင်တွေကိုစီကိုစီဖြစ်နိုင်ကြပါစေ။မြန်ပန်းတေတန်တာရဘုဒ္ဓဒုက္ခတော်မောဇနထာယဣတရဏိနတဟအထင်ကသမဏဂတံဥဘောဒတသီလံဓမ္မယာစာမိအနုဂဟံကတဝသီလံဒေထမေဘန္တိဒုတိယံပိမယံဘန္တိတန္တာရဘုဒ္ဓဒုက္ခတောမောဇနထာယတိတရဏိနတဟအထင်ကသမဏဂတံဥပောတတသီလံသမဏယာစာမိအနုဂဟံကတဝသီလံဒေထမေဘန္တိတတိယံပိမယံဘန္တိတန္တာရဘုဒ္ဓဒုက္ခတောမောဇနထာယတိတရဏိနတဟအထင်ကသမဏဂတံဥပောတတသီလံဓမ္မယာစာမိအနုဂဟံကတဝသီလံဒေထမေဘန္တိသမဟဝရမိတောရေထနမောတတဗုဒ္ဓဝတ္တအရဟတောသမ္မာသမ္ဗုဒ္ဓတ္တဘုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဒုတိယံပိဘုဒ္ဓံတရဏံကိသာမိဒုတိယံပိဓမ္မံတရဏံကိသာမိဒုတိယံပိသံဃံတရဏံကိသာမိသံဃာ
Tatiyambi Bodhan Dranangisami Tatiyambi Dhamman Dranangisami Tatiyambi Dhangan Dranangisami Titarana Gamanam Vibhonam Panati Bada Viramni Dekavran Tamadi Yami Adena Dana Viramni Dekavran Tamadi Yami Abhyamasriya Viramni Dekavran Tamadi Yami Mudavara Viramni Dekavran Tamadi Yami Turamiraya Mizabamada Tana Viramni Dekavran Tamadi Yami Vikala Vosana Viramni Dekavran Tamadi Yami Nisa, Gita, Vadita, Vituka, Tatana, Malaganda, Vilebana, Dharana, Mandana, Vibhudana, Tana, Viramni, Dekavran, Tamadi Yami. O Zadiyana Mahadiyana Viramni Dekavran Tamadi Yami Irame Bonya Adawakaya Pahanhodu Irame Dilam Nebanata Isayo Hodu Imani didaranina daha tinga damanagadam bodhata dilan daman darugang doa abamadina dambadita. Tanaroni natanga chose lini koda dege tandonga sisan nakuni naro labji ubuni krenega nasa kuya sanala natanga se guni ingani nene kunana ina semneche. ဒီကြေမြောက်စင်ကျင်းပါသောအွန်လိုင်းကြားစကံဝယ်ကိုရဲ့ဤငါးရက်မြောက်တဲ့နေ့နာနေခင်မှာဟောကြားအပ်တော်တိထားကြတဲ့တတိထားကြအပိုင်း၅ဒီပိုင်း၅မှာတော့အခုဒီနေ့ဝိရဏကိုဟောဝိရဏမှာပညာတို့တရားတော်ပေါ့အစာဦးစောက်တဲ့အင်ဂျင်နီယာဟာအစာဦးအကြောင်းကိုသိရ စင်ကြီးရဏယောင်းဝယ်ရေလုံးချင်တယ်ဆိုရင်စင်ရင်ကြောင့်ရွှေရင်ကြောင့်တည်ရ။ဒါတို့ကတော့ခန္ဓာအကြောင်းဒီမှာတရားရမှာဖြစ်တဲ့အတွက်ခန္ဓာအကြောင်းတည်ရ။ဒါညာတပညာယသိထားစရာ။ဖောက်ပြန်ခန်းစားမှတ်သားပြုပြင်သိဝိညာဉ်ငါးအင်ခန္ဓာမှတ်အခုယောက်ျားလို့ပြောနေတဲ့ခန္ဓာကို မိမလို့ပြောနေတဲ့ခန္ဓာကိုဘုံကြီးလို့ခေါ်နေတဲ့ခန္ဓာကိုသီလရှင်လို့သမုတ်တဲ့ခန္ဓာကိုအဲ့ဒါအစိပ်ပိုင်း၅ခုနဲ့ဖွဲ့စည်းထားအဲ့ဒီအစိပ်ပိုင်း၅ခုကဘာတွေလဲဆိုတော့နံပါတ်၁ကရူပက္ခန္ဓာ အဲ့ဒီရူပက္ခန္ဓာဟာဖောက်ပြန်တတ်တဲ့သဘောရှိတယ်။ဟိုရင်တော့ကတရားတယောက်မေးဘူးတယ်။အရှင်ပြားတို့ဟောနေတာရုပ်ဟာဖောက်ပြန်တတ်တဲ့သဘောရှိတယ်ဆိုတော့တဲ့အဲ့ဒီဖောက်ပြန်တဲ့သဘောကိုသိအောင်မှတ်ရမယ်ဆိုတော့တပည့်တော်ကဖောက်ပြန်တယ်ဆိုတာဘာမှမသိဘူးဖြစ်ရတဲ့။ဖောက်ပြန်တယ်ဆိုတာ သူ့သဘောသူပြတာကိုပြောတာပဲရုပ်ကဘယ်လိုသဘောရှိလဲဆိုတော့လှုပ်တယ်ရွေ့တယ်လေးတယ်
မာပူရဲ့အေးပျော်တယ်ကြမ်းတမ်းတယ်ချောမွေ့တယ်ကြိုက်တယ်ခဲတယ်အဲ့မှာလဲကြိုက်တယ်ခဲတယ်ကဝေဒနာလို့ရေဘူးရဆိုရင်ပြောတတ်ကြတယ်ဒါတော့နားလည်အောင်ပြောတာတော့မမှားပါဘူးတိုးတော့ကြိုက်တာခဲတာအမှန်ကရုပ်ပဲရုပ်ဖောက်ပြန်တာပဲမကြိုက်တာနေကြိုက်လာတယ်မခဲတာနေခဲလာတယ်မနာတာနေနားလာတယ်မအောင့်တာနေအောင့်လာတယ်မလုတာနေလှုပ်လာတယ်လေးလာတယ်ပေါ့လာတယ်အာအကုန်လုံးဖောက်ပြန်တာပဲအဲ့ဒါတွေအကုန်လုံးကိုရုပ်လို့ပြောတာအဲ့တော့အဲ့ဒါတွေအကုန်လုံးဖွဲ့စည်းထားတဲ့ခန္ဓာကိုရုပ်နဲ့ဖွဲ့စည်းထားတဲ့ခန္ဓာရူပခန္ဓာသဘောလုံးခန္ဓာကိုမှရူပခန္ဓာရဲ့သဘောကိုစသည်ရအဲ့ဒီရူပခန္ဓာရုပ်ဖြစ်တိုင်းဖြစ်တိုင်းရှုမှတ်တာကိုကာယ ानु ပတ္တနာတတိပဋ္ဌံရုပ်အမူအရာဖြစ်တိုင်းမှာမှန်စွာရှုရမည်အဲ့ရုပ်ဆိုတဲ့နေရာမှာပဂရိမျက်စိနဲ့မြင်ရတဲ့ရုပ်ကတော့အခုမြင်နေရတဲ့ခန္ဓာကိုယ်ပုံသဏ္ဍာန်ကြီးပေါ့ခေါင်းတို့လက်တို့ခြေတို့ခန္ဓာတို့ခြေတော့ဒါကပဂရိမျက်စိနဲ့မြင်ရတဲ့ခန္ဓာဒါကလည်းမရှိလို့မဖြစ်ဘူးအဲ့ဒီပဂရီမျက်စိနဲ့မြင်ရတဲ့ခန္ဓာမရှိဘဲနဲ့ဉာဏ်မျက်စိနဲ့မြင်ရတဲ့ခန္ဓာလည်းဖြစ်လာစရာအကြောင်းမရှိဘူးဒီပဂရီမျက်စိနဲ့မြင်ရတဲ့ခန္ဓာဟာသမှုရိသစ္စာမှာထောက်အတရာရဖို့အတွက်လိုအပ်တယ်ဒီနေ့အပြင်ဒါကိုတော့ပြဉ္ညာခန္ဓာလို့ပြောတာဒီခန္ဓာကြီးကတော့ဥနာတိပဲပဂရီမျက်စိနဲ့မြင်ရတဲ့ခန္ဓာကတော့ဒုက္ခသစ္စာပဲအဲ့ဒီဗဂရီမျက်စိနဲ့မြင်ရတဲ့ခန္ဓာခေါင်းကလေးလှုပ်သွားဖို့အတွက်လှုပ်ရှားတဲ့သဘောကရူပခန္ဓာဘုန်းကြီးပြောတော့ဟုတ်တယ်ဟုတ်တယ်ဆိုခေါင်းလေးအပေါ်အောက်လှုပ်သွားတာဒါဟုတ်ပဲခေါင်းငိတ်နေပေါ့ပြောချင်တာအပေါ်အောက်လှုပ်သွားတာအဲ့လှုပ်ရှားတဲ့သဘောလေးကရူပခန္ဓာလှုပ်နေတဲ့ခေါင်းကြီးကဗဂရီမျက်စိနဲ့မြင်ရတဲ့ခန္ဓာတရားရှုမှတ်ပြီဆိုရင်အဲ့ဒီဗဂရီမျက်စိနဲ့မြင်ရတဲ့ခေါင်းကိုမှတ်ရမှာမဟုတ်ဘူးအဲ့ဒီခေါင်းကိုဘေးကိုယမ်းလိုက်အထက်ကိုမောလိုက်အောက်ကိုဆိုက်လိုက်တွန်းတဲ့သဘောလေးတွေလှုပ်တဲ့သဘောလေးတွေအဲ့ဒီရူပခန္ဓာကိုမှတ်ရနောက်တော့အပြင်ပုံသဏ္ဍာန်ပေါ်တင်သွားလို့ရှိရင်ခံစားမှုလည်းပါတာပဲမှတ်သားမှုလည်းပါတာပဲတိုက်တွန်းမှုသိမှုခန္ဓာငါးပါးအကုန်ပါတာပါပဲအဓိကပုံသဏ္ဍာန်ကိုကြည့်လိုက်ရင်လောဘဒေါသဖြစ်တာပဲတဏ္ဌာနာပညာဒီခေါင်းကားခြေလဲနဲ့ဖွဲ့စည်းထားတာချင်းအတူတူကိုပဲအမျိုးသမီးပုံသဏ္ဍာန်ဆိုတော့အမျိုးသမီးပေါ့တဏ္ဌာနာမျိုးသားဆိုတော့အမျိုးသားမျက်စိချင်းအတူတူပဲနှာခေါင်းပါတာချင်းအတူတူပဲဗစက်ပါတာချင်းအတူတူပဲခါခြေလက်ပါတာချင်းအတူတူပဲဒါပေမဲ့ပုံသဏ္ဍာန်မတူဘူးတဏ္ဌာနာပညာပြုံးနေဒီကြညာနဲ့ကြည့်ကြည့်ပါနှကန်းလို့သတ်မှတ်ထားတဲ့ယုတ်တရားဗဂရီမျက်စိနဲ့မြင်ရတဲ့ယုတ်တရားအစွန်နှစ်ခုကအထက်ကိုကွေးသွားတာအဲပြုံးတာပဲမဲ့ရဲဗဂရီမျက်စိနဲ့မြင်ရတဲ့နှကန်းလို့သတ်မှတ်ထားတဲ့ယုတ်တရားရဲ့အစွန်နှစ်ခုကအောက်ကိုကုတ်သွားတာအဲမဲ့တာပဲအဲ့တော့လောကမှာတော့ဒီလူငါ့ကိုပြုံးပြတယ်ဆိုတော့ဒါခင်ဗျကောင်းတယ်ပေါ့ခင်ဗျကောင်းတယ်ဆိုတော့သဘောကျတော့လောဘပေါ့အဲ့ဒီလူခုမှငါနဲ့လည်းသိတာမဟုတ်ဘူးဘလိုင်းကြီးငါ့ကိုမဲ့ပြနေပါလားမကျင်းတဲ့တော့ဒေါသပေါ့ဟောဖြစ်သွားတာကတော့ယုတ်တရားလေးတွေလှုပ်သွားတာပဲဒါပေမဲ့ပုံသဏ္ဍာန်ကိုကြည့်ပြီးတော့လောဘဖြစ်လိုက်ဒေါသဖြစ်လိုက်တခါသေးကြလဲလောဘလည်းမဟုတ်ဒေါသလည်းမဟုတ်မောဟဖြစ်လိုက်ဒုံတာလည်းမဟုတ်မဲ့တာလည်းမဟုတ်ဘူးဒီတိုင်းမြင်နေရတော့သဘောကြတာလည်းမရှိသဘောမကြတာလည်းမရှိဥပိ္ပခါပေါ့ဗျာသဘောကြတော့ဒုက္ခဝေဒနာပေါ့သဘောမကြတော့ဒုက္ခဝေဒနာပေါ့ပြုံးတာလည်းမဟုတ်မဲတာလည်းမဟုတ်ဒီလိုပဲမြင်နေကြအတိုင်းမြင်ရောမြင်စင်မြင်တာပဲဆိုတော့ဥပိ္ပခါဝေဒနာပေါ့ဝေဒနာတော့ဖြစ်သွားတာပဲအဲ့ဒီဖြစ်သွားတာကိုမသိရင်တော့ဝေဒနာပစ္စယတဏ္ဏတဏ္ဏပစ္စယဥပါဒံဥပါဒနာပစ္စယကမ္မဘဝဘဝပစ္စယဇာတိဇရာမရဏတောကပရိဒေဝဒုက္ခဒေါမနတုပါယတံနိရုဇ္ဇံတိ
တံပဝန္တိဘာပြောကြတာလဲဆိုတော့အဲ့ဒီခံစားမှုကိုခံစားမှုပဲလို့မသိဘဲနဲ့ငါခံစားတယ်ငါလို့ယူလိုက်တာနဲ့ဝိညာဉ်အနေနဲ့တဏှာကူးသွားတယ်လူကျင်တဲ့စိတ်တွေဖြစ်တဏှာကနေပြီးတော့ဝိညာဉ်ပစ္စတဏှာတဏှာပစ္စဥပါဒံအဲ့လူကျင်တဲ့စိတ်တွေပြင်းထလာရင်ဆွဲလန်းတော့တာပဲပစ္စည်းလေးတစ်ခုရဖို့အတွက်မရသေးခင်မှာသွားသွားလာလာဆဆသသဒီစိတ်ဟာဆွဲလန်းတော့တာပဲမျိုးသားမျိုးသမီးကိုမျိုးသမီးကမျိုးသားကိုကိုလိုချင်တဲ့ပစ္စည်းတစ်ခုရဖို့အတွက်ဥပါဒနာပစ္စကမ္မဘဝဒါကြောင့်နောက်ဘဝကိုတောင်းဝန်ယူတာတေဂန်နီးစိတ်လို့ပြောတာပစ္စသမုပ္ပါမဆွဲတဲ့အလျောက်ဘဝတွေဖြစ်ကြရတယ်တဲ့။ဟောတေဂန်နီးမှာငါဟင်းလေးစားပြီးတော့စားလိုက်ရရင်ကောင်းမှာပဲလို့ဆွဲပြီးတေအာငါဖြစ်တာပဲ။ဝသားကြိုက်တဲ့လူကလည်းโอ้ตีแม่อูดูวะดาเลซะပြီးတော့ပဲတီးရတာကောင်းပါတယ်သွားဝက်ဖြစ်တာပဲသာသမီဆိုတဲ့လူကလည်းအော်ငါတီးရတော့မယ်ဒီသာသမီနေနဲ့ခွဲရတော့မှာပါလာသွားတာပဲအဲ့ဒီအိမ်ပြန်ပြီးပြိတာဖြစ်တာအဲ့ဒါဥပါဒနာပစ္စကာမဘဝအဲ့ဘဝရတော့ဇရာမရဏဇာတိဇရာမရဏကြုံရတာပေါ့ဗျာမဟုတ်ခြင်းမဲ့ဟိုကမနာခြင်းမဲ့နာမသိခြင်းမဲ့တီးရဘာမလို့အသက်ကြီးလို့အိုးလာတာမဟုတ်ဘူးဒီမကောင်းလို့နာတာမဟုတ်ဘူးသိချိန်တန်လို့သိတာမဟုတ်ဘူးခန္ဓာရလို့အိုတာနာတာသိတာခန္ဓာမြရင်အိုရင်းနာခြင်းသိခြင်းတရားလည်းမရှိဘူးစင်္သာရိပုတ္တရာအလောင်းကြီးဇပွဲကြည့်ရင်လည်းနှလုံးသွင်းမိတယ်လို့ပေါ့ဩနောက်အနှစ်တရားဆိုလို့ချင်းဇပွဲကနေတဲ့လူတွေလည်းသိကုန်ပဲကြည့်နေတဲ့လူတွေအကုန်သိကုန်တော့မယ်သိခြင်းတရားရှိရင်မသိခြင်းတရားလည်းရှိရမယ်ပါမိရှင်တွေကိုပါမိရှင်နေဆိုတာတော့မိုးဝါကြလာတာမဟုတ်ပါဘူးသူ့လိုလိုဖြစ်လာတာမဟုတ်ပါဘူးဒီလဝဲတော်ရန်လဲရတော်ရန်စုအတွက်ကိုတသိတင်ကြဖရာလက်ထက်တဆူဆူတုံးကမြင်းရတော့အကြပြီးတော့ဖရာနဲ့ယဟန္တာတွေကို9ရက်9လအိမ်မှာပင့်ပြီးတော့ဆုံးကတ်တရားနာပြီးတော့ဒီစုကိုတောင်းထားတာဟုတ်ဗျစုတောင်းနေဆိုတာပုရုဇဉ်တွေကတော့လိုချင်တာကိုမလုပ်ခဲနဲ့ရချင်တာစုပေါ့ဗျတကယ်ပါမရှင်ကြီးတွေကတော့ကိုသွားမဲ့လက်မပြောက်ဖို့အတွက်ရီမှန်းတာအဲ့ဒါဆူတောင်းတာအဲ့လိုပါမီတည်တင်ချင်းနဲ့ကဘာတသိန်းဖြည့်ထားတော့ပွဲကြည့်လိုက်တာနဲ့တောင်းကြတန်းရတယ်ရောမလို့အခုမရှိနိုင်မမှတ်နိုင်တဲ့အချိန်မှာဘာပဲမိမိဘာပဲကြာကြအဲ့တရားသဘောလေးနဲ့စင်ကျင်နှလုံးသွင်းညမရှိနိုင်မမှတ်နိုင်တဲ့အချိန်မှာစင်ကျင်မှုဟာအရန်အသုံးဝင်တယ်မစင်ကျင်စိတ်ကလွတ်သွားတာပဲဒီစိတ်ရဲ့သဘောကတော့မရဘူးဘသူတိတာမှတ်လို့ဆိုပြီးတော့မဟုတ်တာလည်းလုံးချင်တာဘသူမှမသိတော့လည်းဟုတ်တာလည်းမလုံးချင်တော့တော်တော်ဆိုးတယ်အချိန်ရလို့ရှိရင်တရက်လောက်မြန်ကိုယ်စိတ်ကိုအဲ့လိုရှေ့စိတ်ကိုနောက်စိတ်နဲ့တခါတည်းသတိထားပြီးကျန်တာဘာမှမလုံးနဲ့အိတ်တဲလို့စားတဲ့လို့မပြည့်မနေလောမဲ့လောလောကလွဲပြီးဒီစိတ်ကိုနည်းနည်းလိုက်ရှုမှတ်ကြည့်ပါလားဘယ်သူများစိတ်တော့မသိဒုစိတ်ကတော့ကြီးညိုစားတစ်စက်ကလေးမှမရှိဘူးနည်းနည်းလေးသတိလွတ်လိုက်တာနဲ့မဟုတ်တာပဲတွေးချင်တာမဟုတ်တာပဲလှုပ်ချင်မဟုတ်တာပဲပြောချင်အကျိုးမရှိတာတွေပဲလှုပ်ချင်နေတာပဲအဲ့လိုမကြည့်တဲ့လူကတော့တိုက်ပုံကြီးလေးဝတ်ထားနေဟုတ်လာပြီထင်တာပေါ့ဗျာဂရုံးလေးတုံသင်္ကန်းလေးဝတ်ထားနေတော်တော်ဟုတ်နေပြီထင်တာဒါပုံသဏ္ဍာန်ရှိတာခုနပြောလို့ဗကိမျက်စိနဲ့မြင်ရတဲ့ခန္ဓာပဲရှိတာညာမျက်စိနဲ့မြင်ရတဲ့ရုပ်ညာမျက်စိနဲ့မြင်ရတဲ့စိတ်ကောင်းမှနိဗ္ဗာန်ရောက်တာဗျာဗကတိမျက်စိနဲ့မြင်ရတဲ့ရုပ်ဗကတိမျက်စိနဲ့မြင်ရတဲ့ဟာတွေကောင်းယုံတဲ့နိဗ္ဗာန်ရောက်တာမဟုတ်ဘူးဝေစာကောင်းယုံတဲ့နိဗ္ဗာန်ရောက်တာမဟုတ်အဲ့တော့အခုဒီမှာခန္ဓာမှာနံပါတ်1ကရူပခန္ဓာဖောက်ကန်တဲ့သဘောရှိတယ်ရူပခန္ဓာဆိုရုပ်ကိုပြောတာရုပ်လို့ပြောလိုက်ရင်လှုပ်တာရွေးတာလေးတာမာတာပူတာအေးတာပြောတာတောင်းတာတင်းတာခိုက်တာခဲတာအကုန်ပါတယ်အဲ့ဒါဒီအကုန်လုံးကိုရုပ်လို့ပြောလိုက်တာပဲဒါဒီအကုန်လုံးကိုတရားဟောတိုင်းဟောတိုင်းအကုန်လုံးပြောနေရင်ဘယ်တတ်တာမလဲဗျအဲ့တော့ဒါဒီအကုန်လုံးရဲ့အကုန်လုံးကိုယဉ်ညွန်းတာဟာရုပ်ဆိုတဲ့စကားလုံးဟေးလို့ပြောတာလဲတော့ရုပ်လို့ပြောတာညာနဲ့အကုန်အဲ့ဒါတန်းထင်တာပဲခုဦးစင်းကရုပ်လို့ပြောလိုက်ရင်အခုဒါအမြဲတမ်းအားထုတ်နေရောကြီးတာလှုပ်တာကြွေးတာလေးတာမာတာပူတာအေးတာပြောတာတောင်းတာအကုန်သိသွားတာပဲဘာမှတမင်နှလုံးသွင်းနေကြမလို့ဒါလက်တွေ့ပဲဒါကြောင့်ဦးစင်းတို့ကရှုမှတ်တဲ့အခါမှာမစင်ကျင်နဲ့မစင်ကျင်နဲ့လို့ပြောတာဟိုသမတနာညာလောက်ရောက်တဲ့အခါမှာလူလူစင်ရင်မိတာတွေတော့ရှိပါတယ်
ရှုခံလေးပေါ်လာလိုက်မှတ်ချလိုက်ပျောက်သွားလိုက်အဲနောက်တစ်ခုရှုခံလေးပေါ်လာလိုက်မှတ်ချလိုက်ပျောက်သွားလိုက်အော်ဒါအနိစ္စလို့ပြောတာဆရာတော်ပြောတာမှန်လိုက်တာမှန်လိုက်တာတန်ဃာတော်တွေဟောလို့နေတဲ့အနိစ္စငါတွေ့ပြီငါတွေ့ပြီအဲဒါလို့ဖြစ်ပါတယ်အဲ့ဒါကဘာမှတိုက်တွန်းစရာမလိုဘဲနဲ့အလိုလိုဖြစ်သွားတာအဲ့လိုတွေးတာမျိုးကတော့မတတ်နိုင်ဘူးဒါကတော့တားလို့လည်းမရဘူးဘာမှကိုမမတ်ဘဲနဲ့လှုပ်နေတာယုတ်တရားခန္ဓာဖွဲ့ရူပခန္ဓာသစ္စာဘွဲ့တော့ဒုက္ခသစ္စာအရှုညာအရှုခံနဲ့ပြောတော့ဒါအရှုခံပဲအဲ့လိုကြီး၎င်းနေဘာမှမမှတ်ဖက်နဲ့ရှောက်တွေးနေတာမျိုးပြောတာမတွေးနဲ့အဲ့ဒါကတရားနာတော့တွေးရမှာတရားထိုင်ရင်မတွေးရဘူးတရားနာရင်ဘာဟောတာလဲသိဖို့အရေးကြီးတရားထိုင်ရင်ဘာပြနေတာလဲသိဖို့အရေးကြီးအဲ့ဒီနှစ်ခုမရောနဲ့တချို့ကတရားနာမှရှေ့လာထားရင်ပြီးတော့ဝင်နေထွက်တဲ့ရှုရှဲနဲ့အဲ့ဒါမှတ်နေရောအဲ့တော့တရားဘာဟောမှမသိတော့ဘာဟောမှမသိဘာလို့တရားနာနေမှာကိုယ့်အကိုတင်ကိုယ့်အကိုအားထုတ်တော့ဘောမသိလို့နာတဲ့ဥစ္စာဘူးဘာဟောတာလဲသိဖို့အဓိကအဲ့တော့ကိုမသိတဲ့အကြောင်းအရဆိုလို့ချင်းနာတရားနာကိုသိတဲ့အကြောင်းအရဘုန်းကြီးပြောနေပြီဥပမာတစ်ခုကိုပြောနေအဲ့ဒီဥပမာကမိမိသိတတ်တဲ့အကြောင်းအရဆိုရင်ညာခန္ဓာဆိုင်ဘယ်လိုလုပ်ရလဲမယူတတ်တဲ့အခါကျတော့တရားနာနေမှအတင်းပိတ်အားထုတ်နေရောသာသွားပြတော့အဲ့ဒါလူတင်ကြီးခံနေတဲ့လူတွေများတာပါသူများတင်ကြီးလို့နေရောက်တော့အောင်မဟုတ်တော့ကိုကိုကိုအတင်ကြီးကိုအရေးကြီးတယ်ကိုကိုအတင်ကြီးဖို့ဆိုရင်အပြစ်မဖြစ်ဖို့အရေးကြီးမှန်မှန်ကန်ကန်လုပ်ဖို့အရေးကြီးတယ်ရောင်းဆောင်ဟန်ဆောင်ပန်ဆောင်နေမလုံးနဲ့ဓမ္မနိဒေသနယ်မှာတော့ပုရုဇဉ်တွေနဲ့ကျင်လေရတာသူတို့ကဟန်ဆောင်ပန်ဆောင်ကြိုက်တော့ဟန်ဆောင်ပန်ဆောင်လုပ်ဖို့ပတ်စံရတာပေါ့အရိယာနယ်မှာတော့ဒီတရားနယ်မှာတော့ဟန်ဆောင်ပန်ဆောင်မရဘူးဟန်ဆောင်ပန်ဆောင်ဘယ်သူမှမကြိုက်ဘူးမမင်္ဂင်္ဂယူတတပဲကောကိုတိတိရောမတိမတိဘူးပေါ့ဘာမှဆက်စားမလို့ပေါ့မတိတော့တိတယ်လို့လုံးမဆက်ဖို့ကောအဲတော့တရားနာတဲ့အခါကျဘာဟောတာလဲသိဖို့ရည်ကြီးတယ်တရားထိုင်ပြီဆိုလို့ချင်းခန္ဓာကိုယ်ကဘာပြတာလဲသိဖို့ရည်ကြီးတယ်တရားထိုင်မှာရှောက်ပြီးတရားစင်နေရှောက်တွေးမနေနဲ့အခုတော်တော်များများကအဲ့ဟောစင်နဲ့လုပ်ငန်းစင်ကိုမသေးခွဲကြရောရောနေကြတာတရားထိုင်မှာဝိဇ္ဇာပစ္စသင်္ခါရလို့အဲ့ဒါဟောစဉ်ပဂရီလောကမှာလောနိုင်နေကြုံတဲ့အခါကျတော့လုပ်ငန်းရှင်ကြီးသွားပြောတော့ဖြစ်ပြီးပြတ်သွားတာကွာဘာဆန်းတာမှတ်လို့ဆိုတော့တစ်ဖက်ကကြားရတယ်ရောတကြားတဲ့သူကအဲ့ဒါဘယ်လို့မှအစိတ်နှလုံးမသားမရဘူးမကောင်းတဲ့လို့သာဒီလောက်ဒုက္ခရောက်နေတာကိုဒါကတော့ဖြစ်ပြနေတာပဲကွာသူသဘောသူစောင့်နေတာပဲလာပြောတော့ဘယ်တုံးတော့မကျေနပ်ဘူးဒုံးနဲ့ထရိုက်ချင်တာပဲကိုမဖြစ်လို့ပြောနေတာလို့ပဲတွေးတာပဲအဲ့ဒါဘာလဲဆိုတော့တကယ်ပဲဂရီလောကမှာလောကရည်နဲ့ကြုံတဲ့အခါကျဟောစဉ်ကိုပြောရတယ်။ဟေးဟေးအဲ့ဒီတော့အကုသိုလ်တွေလှုပ်တာတော့မသိတော့ဒီလိုပဲလောကရန်ဆိုတာတော့ငါတို့မှမဟုတ်ဘူးဟေးဖျားလဲကြုံရတာပဲ။ဒီဦးနာဇိန်သမာနာအရှင်ဖျားနဲ့ရတဲ့ကိုဝင်ဘလို့ရှင်းပါလဲဆိုလူလဲကောင်မှထအမိ။ဖျားတက်ကြည့်တင်ရှားဖျားတရားဟောမယ်ဆိုရင်ပြည့်သက်နင်းမှာမဟုတ်ဘူး။အဲ့လောက်ညာပြတဲ့ပြည့်သက်ရှိမှဇိန်သမာနာထပြီးတော့အရှင်ဖျားနဲ့ရတဲ့ကိုဝင်ဘလို့လုံးပါလဲဆိုပြီးတော့လောကရန်ဘောဗျာအဲ့ဒါပြာတော့လွတ်တာမှတ်လို့ကိုရီးယားဘာကြောက်စရာလို့အရေးကြီးတာလောကရန်ကိုခံရလို့အကုသို့ဖြစ်တာမဟုတ်ဘူးမခံနိုင်မှအကုသို့ဖြစ်တာဟုတ်အခုကိုတရားဟောမဲ့ချိန်မှာအမျိုးသမီးတယောက်ကများအဲ့လိုထဆိုတဲ့ခံနိုင်မလားအဲ့ဒါပဲမခံနိုင်လို့အကုသို့ဖြစ်တာခံရတာအကုသို့မဖြစ်ပါဘူးခံရတာအကန့်နဲ့ဆိုင်မခံနိုင်တာညံနဲ့ဆိုင်အဲ့လိုပြောရမှာလုပ်ငန်းစဉ်ကြီးသွားပြီးတော့ကွာဒါကတော့ဖြစ်ပြက်နေတာပဲဆိုတော့ဗျရံမှန်ဖြစ်ကံကောနောက်ကြအဲ့လူလာရင်အဲ့နားတော့နဲ့လူလာနားဆောင်ရင်တော့အဲ့ပြောတဲ့လူကလည်းဘာမှတရားနဲ့မတန်တဲ့အကောင်တွေဆိုတစ်ဖက်ဆောင်နေပြောတယ်။ तू ကပြောကျင်တာဟုတ်ပြောကျင်တာကတကယ်ညံနဲ့သိတာမဟုတ်ဘူး။ဟိုတရားတွေလေ့လာဟိုလူပြောတာနားတော့ဒီလူပြောတာနားတော့ဟိုတရားဝဲလိုက်နားတော့ဒီစာအုပ်လှန်ဖက်ဘာမှငါတို့ကဆရာမလိုဘူးတလွဲမှန်တာလည်းရှိလိုက်ပြီးအဲ့ဒီစာအုပ်ထဲမှာရေးထားတာစကားလုံးနဲ့အဆရာပေါ့ဗျာဘာလို့ဆရာမရှိရမလဲဆရာမရှိဘူးဆိုရင်ကိုယ့်ဘာကိုဒီတိုင်းတွေးတော်ဆင်ခြင်ပြီးသိလိုက်လေဒါစာအုပ်ဖတ်လို့သိတာအဲ့ဒီစာဆရာအဲ့ဖျားဆရာပဲတတော်တဲ့အခုဖျားမရှိတဲ့အချိန်မှာအဲ့ဒီပရိယတ်ကြီးကဆရာပဲအဲ့ဒီပရိယတ်ကြီးဟောကြားပေးနေဘုန်းကြီးတွေတန်ခါတွေကဆရာပဲအဲ့ဒါလွဲမှန်တာနဲ့ငါတို့ကဆရာမရှိဘဲနဲ့ကိုယ်တိုင်သိတာလို့ဘာလို့ဘာမှကိုယ်တိုင်သိတာအကြောင်းမရှိဘူးဘာပါရမီမှမဖြည့်ဘဲနဲ့ကိုယ်တိုင်ထိုးထွင်းပြီးသိဖို့ဆိုတာရှိ ਉ မရှိဘူးပညာဓိကဖျားလို့ဖြစ်ခြင်းလို့ခြင်းလေးတကြီးကဘာတသိအဲ့ဒါဘာမီဖြစ်
ပြည့်စေကဘုရားဖြစ်ခြင်းလို့ချင်းနှစ်တင်ခြင်းကွာသိမ်းပါမိဖြစ်အဲ့ဒါဆိုရင်တော့ကိုယ်တိုင်ထိုးထွင်းသိလိမ့်မယ်ဘယ်သူမှမပြောကြမလို့အဲ့ဒီပြည့်စေကဘုရားနဲ့တမင်ညွတ်ဘုရားလွယ်ပြီကျန်တာဘာဆရာမရှိဘဲနဲ့သိတယ်ဆိုတာထုံးတယ်မရှိဘူးဒါခါလေးပြောတာတချို့ကအဲ့ဒါတွေပဲများတယ်တချို့ကတော့ယူသားသားပြောတာဖြစ်မှာပါတချို့ကတော့သိရတဲ့အင်းတွေကလည်းကောင်းနေအဲ့ကြောင့်ရူဘတ်ခန္
ဝေဒနာခန္ဓာပေါက်ပြန်ခံစားအဲ့တော့ဒီနေရာမှာပြောကျင်တာကနာရကျင်နာဟာဝေဒနာမဟုတ်ဘူးတခါလဲဒါသတိချမှတ်ထားပါတို့လည်းသိသလောက်ပြောတာပဲကိုယ်လည်းသိတဲ့လူလည်းရှိတာပဲအကျယ်သိကျင်လို့ချင်းတော့ဒီဘူးဆရာတော်ဘုရားကြီးတို့ဟောတာတဲ့ဝေဒနာဥပဒနာတတိပဌံတရားတွေရှိတယ်ချက်မေဆရာတော်ဘုရားကြီးဟောတာတဲ့တရားတွေရှိတယ်အာလေ့လာကြပေါ့မှာရှိပါတယ်ဖောက်ဆရာတော်ဘုရားကြီးလည်းဟောတာတာပဲလေဒီဆရာတော်ဘုရားကြီးလည်းဟောတာတာတဲငူဆရာတော်ဘုရားကြီးတို့လည်းဟောတာတာပဲဒါတော့စာတက်တဲ့လူကတက်တဲ့လျောက်ကိုနဲ့ကန့်ညီမဲ့စာပေထဲမှာလေ့လာပေါ့စာမတက်တဲ့လူကလည်းနားလည်လွယ်တဲ့စာလေ့လာပေါ့ဘာမှအငင်းပွားစရာညင်းစရာခုံစရာမရှိပါဘူးရှင်းတိုင်းစာလည်းမလို့နေရာရတာလည်းမလို့တန္တရာခီးမှာပဲနေရာရဖို့ရည်ကြည်တာအဖွဲ့ကြီးမှာနေရာရဖို့ဆိုတာဘာမှအနှစ်သာရရှိတာမဟုတ်ဘူးများတော့မလုံးနိုင်ကို့အတွက်ပိုတော်မှဆိုးသေးအဲ့တော့ဝေဒနာလို့ပြောလို့ရှိရင်နာရကျင်နာကြိုက်တာခဲတာဒီဝေဒနာမဟုတ်ပါနာရကျင်နာကြိုက်တာခဲတာကရုပ်ပါအဲ့ရုပ်ဖောက်ပြန်တယ်လို့ခေါ်တယ်သို့တော်လည်းအဲ့ဒါရုပ်မှဖြစ်တဲ့ဝေဒနာလို့ပြောရင်တော့ရတယ်ဒီနေ့အပြင်ကာယကဝေဒနာစေတသိက်ကဝေဒနာပေါ့ရုပ်မှဖြစ်တဲ့ဝေဒနာစိတ်မှာပြတဲ့ဝေဒနာဒါလိုပြောရင်တော့အကျုံးဝင်ပါတယ်အဲတိတိကျကျပြောရမယ်ဆိုရင်တော့နာရကျင်နာကြိုက်တာခဲတာဒီရုပ်ဖောက်ပြန်တာဖြစ်ပါတယ်ဝေဒနာမဟုတ်ပါသို့တော်လည်းနာရကျင်နာကြိုက်တာခဲတာဖြစ်လိုက်တာနဲ့နားလိုက်တာကျင်လိုက်တာကိုက်လိုက်တာလို့ခံစားမှုကတန့်ဖြစ်တာပဲလေရှင်ပေါ်ရှင်ဘက်အနေနဲ့စိတ်ကဥဆောင်နေဆိုပေမဲ့စေတသိက်တွေကအကုန်လုံးရှင်ပေါ်ရှင်ဘက်နဲ့တပိုင်းနဲ့တည်းဖြစ်ကြတာကြီးပဲမြင်လိုက်တာနဲ့မှတ်သားမှုလည်းပါသွားတာပဲခံစားမှုလည်းပါသွားတာပဲသူချာကြည့်ဆိုတဲ့တိုက်တွန်းမှုလည်းပါသွားတာပဲတိမှုလည်းပါသွားတာပဲဒါတွေကလုံငန်းစဉ်အရာပြောတော့တာခွဲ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 ပြီးပြောနေရပေမဲ့လက်တွေမှာတပိုင်းနဲ့တည်းဖြစ်သွားတာပဲမြင်လိုက်တာနဲ့ဒီသဘောတရားတွေအကုန်ပါသွားတာပဲရေနဲ့စေးမုံနဲ့ထိလိုက်တဲ့အခါမှာထိတာကအရင်ဟေးတီဗီမှာအယောင်ပြောင်းသွားတာကနောက်ဟေးဒါဟိုလုပ်ငန်းစဉ်ရကြဒီလိုခွဲကြပြောရတာဟောစဉ်မှာကြဒီလိုခွဲကြပြောလုပ်ငန်းစဉ်မှာကြထိတာနဲ့ပြောင်းသွားတာပဲလေထိတာနဲ့ပြောင်းတာကတစ်ထက်ထက်ကြွားတာပဲဥပမာစာရွက်တွေကို50ရက်ထက်ပြီးတော့ဓာတ်နဲ့ဖြစ်ချလိုက်တယ်တစ်ချက်တည်းနဲ့အကုန်ပြတ်သွားတာပဲလေပြောတဲ့အခါကျတော့ဟောစဉ်မှာတရွက်ပြီးမှ2ရက်ပြတ်တာ9ရက်လုံးတစ်ခါတည်းပြတ်သွားတာမဟုတ်ဘူးဒီလိုပြောရတာလုပ်ငန်းစဉ်မှာကြမြင်နေရတာပဲတိကျနေဆိုတစ်ချက်ပဲပြတ်သွားအကုန်ပြတ်သွားတာပဲဒါကိုပြောတာအဲ့ဒါတချို့ကစကားလုံးတွေကတ်တက်ပြီးတော့ဟိုလုပ်ငန်းစဉ်မှာဟောစဉ်ကြီးကိုအတိအကျလာပြောတယ်ယုတ်ကဘယ်လောက်စိတ်ကဘယ်လောက်ဒါကြီးဒါဒီမသိဘဲနဲ့ဝိပဿနာရှိတော့ဘာဖြစ်မှလဲဆိုတော့ဘာစားမှမတက်ဘဲနဲ့တရားတရားနဲ့အားထုတ်တဲ့ယောဂီကအစိတ်တက်ကြတာပေါ့ဗျပြောတဲ့လူကတော့စေနာနဲ့ဟိုမှန်တယ်တင်လို့ပြောတဲ့ဆိုရင်တော့ထားပါတော့တချို့ကမဟုတ်တက်တက်ကြီးကိုကိုလည်းအားမထုတ်ဘူးသူများအားထုတ်တာလည်းအနှောက်အယှက်ဖြစ်အောင်အဲ့လိုပြောတာရှိတယ်ကိုကကိုကြည့်ရှောင်းကြအဲ့ဒါကြီးပြောရင်တို့လည်းမရင်ကြသေးတော့ဒေါသထွက်တယ်ကြားနေရတာခဏခဏကြားနေရလက်ကတက်တက်တာနာဖြတ်တာအဲ့ဒါကိုတက်ထားတာလေးနဲ့အားထုတ်တဲ့လူအထောက်ပံ့ဖြစ်အောင်လုပ်ပေးပေါ့မဟုတ်ဘူးကိုတက်တဲ့လောက်သူတို့တက်တာမှမဟုတ်တာငါပြောနားထောင်ပါပဲဆိုပြီးတော့အဲ့ဒါတဏမာနတိတိနဲ့ဖိပြောတော့တရားတရားတက်တက်နဲ့ဘာစားမှမတက်ပဲအားထုတ်ရတဲ့လူကလက်ကနေစိတ်ဓာတ်ကြားပေါ့အဲ့ဒါမေတ္တာပူတာဖြစ်တယ်ဟာကိုတကယ်အားထုတ်တဲ့အခါကျတော့တရားရလိမ့်မယ်မထင်နဲ့အဲ့ဒါနော်နာရကျင်နာကြိုက်တာခဲတာဒီဝေဒနာမဟုတ်ပါရုပ်ပါရုပ်ဖောက်ပြန်တာပါနားလိုက်တာကျင်လိုက်တာကြိုက်တာခက်လာလို့ခံစားလိုက်ပြီဆိုရင်တော့အဲ့ဒါဝေဒနာပါအဲ့တော့တရားကိုကောက်မယ်ဆိုရင်ရူပခန္ဓာကရုပ်တရားဝေဒနာခန္ဓာကနံတရားပါဒီနေရာမှာပြောတာရှိလားရှင်ပြအခုပြောတော့နံတရားလို့လည်းပြောသေးတယ်ရှင်ပြပြီးရင်လူပိတရားဟောတဲ့အခါကျတော့နားရင်နားတယ်နားတယ်ကြိုက်ရင်ကြိုက်တယ်ကြိုက်တယ်ခိုင်ရင်ခိုင်တယ်မှတ်ခိုင်းပြီရုပ်ကိုမှတ်ခိုင်းနေတယ်အခုပြောတော့လည်းနံတရားလို့ပြောတယ်အဲ့ဒီမိကောင်ကလည်းခဏခဏမိခိုင်ရလူလက်တန်းလောက်တော့သတိရတိုင်းတော့ရှင်းပြနေတာပဲအဲ့တော့အခုလက်ထပ်ရှင်းပြရမှာပဲဝေဒနာဆိုတာနံတရားဆိုတာမှန်တယ်ရှုမှတ်ခါစားနာခါစားမှာရုပ်ကိုနားနဲ့နားလို့မှတ်ခိုင်းတာလည်းမှန်တယ်ဒီနှစ်ခုသလုံးတစ်ခုမှမမှားဘူးအဲ့တော့ရှင်းပြမယ်စနာခါစားမှာအဲ့တော့ဒီညမှာဝိပဿနာရဲ့သဘောတရားလည်းပါအောင်မယ်ရှုမှတ်တယ်ဆိုတာအရှိတရားနဲ့အတိတရားကိုက်တောင်ရှုမှတ်နေတာ
တနည်းအားဖြင့်အမှန်ကိုအမှန်တိုင်းသိအောင်ရှုမှတ်နေတယ်။အဲ့တော့အမှန်ကိုအမှန်တိုင်းသိဖို့ဆိုတာထင်ရှားမှသိတယ်မထင်ရှားရင်မသိဘူး။ဒါဘာမှညင်းစရာအကြောင်းမရှိဘူး။ဒီလောက်တော့အသေးစိတ်ဦးစင်းနဲ့မရှင်းတော့။ဒါကြောင့်စနာကစားမှရုပ်ကပဲထင်ရှားတယ်စိတ်ကမထင်ရှားဘူး။ကိုယ်စိတ်ကိုခံမှန်းကြည့်ပါလား။နည်းနည်းလေးနာတာမှတ်မှတ်ဖြစ်ပါဦးတချို့ဆိုလို့ရှိရင်။ဘာလို့ဘာကြောင့်လဲဆိုတော့မခံတာတဲ့စိတ်မဖြစ်ဘူးလေ။ဒီလိုပဲနည်းနည်းလေးအောင်းတောင်းလေးဖြစ်တာ။ထုံထုံထုံလေးဖြစ်တာကိုကကိုပြင်နိုင်ကမနာဖြစ်တာဖောင်းနဲ့ပိန်နေပဲဖြစ်ထိုင်နေတည်းပဲမှတ်လို့ရနေတာဟုတ်တိတော့တိလိုက်တယ်ဟောနည်းနည်းလေးတော့အောင်ဒါပေမဲ့ပြင်ရင်လောက်အောင်အရင်ကြီးစိတ်မှာဆင်းရဲလောက်အောင်ခံစားမှုကမပြင်းထန်သေးဘူးခံစားမှုကမပြင်းထန်ရင်မှတ်လို့မရဘူးအင်းရှိမှလူတယောက်လာရက်တယ်လူလို့တော့တိတာပေါ့ယောက်ျားမလည်းမသိမိန်းမလည်းမလည်းမသိရင်အမကြီးအကိုကြီးဘယ်လိုပြောမလဲတိမပြောလို့ရမှာလေမသိရင်ဘယ်လိုလုပ်ပြောလို့ရမှာရှိတော့ရှိတာပဲရှိပင်ရှိညာတော့လေအမိနာမတက်ခေါ်ရတော့အောင်မထင်ရှားတဲ့အခါကျအမိနာမတက်ခေါ်လို့မရဘူးခုဒီမှာလေအောင့်တဲ့သဘောလေးဝေနာပေါ်လာတာတော့မှန်တယ်သို့တော်လေခံစားမှုစိတ်ကမခံတာလောက်အောင်မဖြစ်တဲ့အခါကျတော့အဲ့ဒီစိတ်ကိုမှတ်ချင်မင်းမှတ်ချင်ညာတော့လေမှတ်လို့မရဘူးဝေဒနာဟာနန္တရားဆိုရင်အဲ့ဒီချိန်မှာနန္တရားကိုလိုက်မှတ်လို့မရဘူးဘာဖြစ်လို့လဲတိလောက်တဲ့အနေသားမရှိလို့အင်းရှိမှရက်တော့ရက်နေတာလူလို့တော့သိတာပေါ့သို့တော်လည်းယောက်ျားမင်းမမှမသိဘဲနဲ့ဘလို့စကားပြောမလဲအဲ့လိုပဲအခုလဲဒီမှာအစနာကစားမှာရုပ်ကမဖြစ်ဘူးမဟုတ်ဖြစ်တယ်နာမဖြစ်ဘူးမဟုတ်ဖြစ်တယ်သို့တော်လည်းထင်ရှားလောက်တဲ့အနေဒါပါလဲမရှိဘူးမရှိတော့ထင်ရှားတဲ့အနေဒါပါရှိတယ်ဆိုတော့ရုပ်အောင်းတောင်းတောင်းလေးထုံတုံတုံလေးကျင်တင်တင်လေးစူတူတူလေးအဲ့ဒါကိုမခန္ဓာလောက်အောင်မှဖြစ်သေးတာမှမဟုတ်တာပဲမမှတ်သေးဘူးဆိုပြီးလွတ်ထားလို့ရှိရင်လေမိမိရဲ့တမာဒီအကောင်းတာမကောင်းတာကမသေးကြပါ့မယ်ဝိရဏကတော့ကြာလီပြင်းထန်လာလိမ့်မယ်အဲ့တော့နာဂဇမလို့လွတ်ထားပြီးတော့အယံကိုနာလာမှမှတ်လဲမှတ်ရောမမှတ်နိုင်တော့ဘယ်လိုဖြစ်တတ်တယ်တခါဟဲ့နင်းနေနာလာပြီမဖြစ်ဘူးအရန်ကြီးနာသီတီစောင့်နေလို့မဖြစ်ဘူးတခါတည်းကိုဒီလိုနားနေတုံးလေးမှနေမယ်အ мян ပျောက်သွားအောင်ဖိမှတ်ပလိုက်မယ်ဆိုပြီးတော့မှတ်ရင်လည်းမရပြန်ဘူး။ဘာကြောင့်လဲဆိုတော့မခံတာလောက်အောင်မနာတဲ့အတွက်စိတ်ကပေါ့သူ့ကြည့်ပဲမှတ်တော့လဲလွဲနေလွဲနေရင်စူးဆိုင်မှုအားယော့သွားတယ်စူးဆိုင်မှုအားယော့တာနဲ့စိတ်ကူးတွေလာတော့တာဒီလိုဖြစ်တယ်ဒါကြောင့်နာဂါဇမှာယုတ်ကိုမှတ်ခိုင်းတယ်ဆိုတာယုတ်ကထင်ရှားလို့မှတ်ခိုင်းတယ်စိတ်ကမထင်ရှားသေးဘူးအဲ့လိုမှတ်ခိုင်းမှတ်တဲ့အခါမှာသူကြည့်ပဲမှတ်ရင်လေဝရိယယော့ပြီးစိတ်တွေပြန်လွင်တယ်လွတ်ထားပြန်ရင်လေအားကောင်းလာတတ်တယ်ဒါကြောင့်ပြင်နိုင်ကမ္မတန်ဖြစ်တဲ့ဖောင်းပိန်မှတ်တဲ့လူဆိုရင်ဖောင်းနဲ့ပိန်နဲ့နားတယ်အဲ့လိုတွဲမှတ်လာထိုင်နေတိတယ်နားတယ်အဲ့လိုတွဲမှတ်လာအဲ့ဒါအကောင်းဆုံးပဲအဲ့တော့ဖောင်းနဲ့ပိန်နဲ့ဆိုလှုပ်တယ်နားတယ်ဆိုတော့နားတယ်လှုပ်လိုက်နားလိုက်လှုပ်လိုက်နားလိုက်မတူတာနှစ်ခုကိုတွဲမှတ်တဲ့အခါမှာရှုမှတ်မှုမြဲလာလို့ရှင်ပြောင်းတာတိတာမြန်နေအဲ့ဒါတမာတိမရခင်မှာပြောင်းတာကိုစသည်တာပဲဖြစ်ပြက်ဆိုတာကပေါ်လာလဲမှတ်ချလိုက်ပြောက်လာတာတန့်ဖြစ်တာမဟုတ်ဘူးကိုယ်တိုင်လုပ်တယ်လို့ကိုယ်တိုင်သိရမယ်သူများဟောတာပြောတာနားထောင်ပြီးတော့အလွယ်တကူရှောက်မပြောနဲ့ကွာပေါ်လာမှတ်ချပြောက်သွားတာဖြစ်ပြက်ပဲတော့လွယ်တာအဲ့လောက်မြန်လွယ်ရင်လူတိုင်းယဟန္တာဖြစ်ကုန်တမာတိမရှိတဲ့အချိန်မှာမတူတာနှစ်ခုကိုတွဲမှတ်ရဖောင်းနေပိန်နေထိတယ်ထိုင်နေထိတယ်ထိတယ်ထိုင်နေထိတယ်ထိတယ်ထိတာချင်းတူတာတောင်ထင်ကြတာရင်မတူဘူးညာတဲ့လူကညာဘက်ကမာတယ်ဘယ်ဘက်ကပြော့တယ်ဟောထိတာချင်းတော့အတူတူပဲအဲ့တော့ထိုင်နေထိတယ်တောင်းလိုက်တင်းလိုက်ပြော့လိုက်မာလိုက်တောင်းလိုက်တင်းလိုက်ပြော့လိုက်မာလိုက်တောင်းလိုက်တင်းလိုက်ပြော့လိုက်မာလိုက်အမှတ်လဲမြင်လာရောတခါတည်းဩဖြက်ကနေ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 ဩကြောင်းနေပါလားဒါအစတည်တာအဲ့ဒါကမတူတာနှစ်ခုရဲ့တွဲမှတ်လို့ပြောင်းတာတည်တာဒီတဲ့အားကောင်းလာတော့မှထိတယ်ဆိုရင်ပြော့တဲ့သဘောလေးကပေါ်လိုက်ပြော့လိုက်အဲ့ပြော့တဲ့ရုပ်ကြီးပဲကမြို့တူတဲ့ရုပ်တွေစဉ်စားမပြတ်ဖြစ်တာကိုတည်လာတန်တတိအစင်မှာတည်လာစိတ်ကတော့တန်တရီအစင်ပေါ့ဒီမှာတော့မြို့တူတဲ့ရုပ်အစင်ပေါ့ပထမတုန်းကလှုပ်တာနဲ့လေးတာမာတာမတူဘူးရုပ်တော့ရုပ်ပဲမတူတာနှစ်ခုတွဲမှတ်တော့လှုပ်လိုက်လေးလိုက်လှုပ်လိုက်လေးလိုက်ဒါကပြောင်းတာတိတာမြန်တယ်အဲ့ဒါတမာတိမရှိခင်မှာတိတဲ့ပြောင်းခြင်းပြောင်းလဲခြင်းတကယ်တမာတိရှိလာတဲ့အခါကျတော့ဖောင်းနေဖောင်းနေဆိုရင်လှုပ်တာလေးတာထထထစံငါချက်အချက်20လောက်ဟာလိုက်မကြည့်လဲခံမှန်းလို့ရအဲအဲ့လိုသွားတယ်အဲ့တော့အခုဒီမှာပြောနေတာကနည်းနည်းနာဂဇမှာရုပ်ကိုမှတ်ခိုင်းနေဆိုတာဝိညာဉ်ဆိုတာစိတ်ဆိုတာတော့မှန်ပြီမဲ့စိတ်ကမထင်ရှားတဲ့ရုပ်ကိုမှတ်ခိုင်းတာရုပ်ကိုမှတ်တဲ့အခါမှာသူကြည့်ပဲမှတ်ရင်ပေါ့နေတဲ့တဲ့စိတ်ကူးတွေထွက်သွားတဲ့တဲ့
Shoot up in the Agon line from Machino, Raja, Agonzonga, Nelly Naragazama, found him being another, tiny did another, a little twemetin, eh? How you are? Ruba cana, Wina cana, we didn't know the Kanzada de Boshi. Penemu Kanzales or Tomu Kanzare. Sinia Raule Kanzare, Chanda Raule Kanzare, Sinia Moho, Chanda Mohogule Kanzare, Dauves Alugura, Sinia Raule Kanzara, Doka, we didn't know what. Chanda Rao Kanzara Duka with a novel. CMO Chanda Mogo Kanzara Upeka with a novel. Hey, we now don't you go Mabo Maniale, Doka with a novel, Sutan the Lum Maya. Duka with a novel, Doka Lum Yam Maya. Upeka with a novel, a Ne Salum Yam Maya, then Joe Aume. Hale Yiji. They get the Maria Gonga of Luma Mamadi, Johnny. Maria lying, Shuque, Mamma, Pipia, Nina, Miene, Hakana, Uzino Jordan, all is the Uzino de Araria, Yiji as a galoni. Sierra or Kanzayan, Doka, Widena, Chanda or Kanzayan, Duka, Widena, CMO, Chanda Mogo, Kanzayan, Ubika, Widena, Domiaga, Narajana, the cool, where Widena, look, Judah, a chimpani, Domiamia. We didn't know the violet and Narajanave. Do not join in Narajanave, damn you, water. Chanada, Ubekau, Siga, Yakum Yabu, by young Lesero. To call we and Ubekau winners, I don't know the Marina, Miabu. To call we in out of other Marima machine at time chain it, I really. I don't remember. We didn't know the join, do call where say them my Yaujari. Oh, woo. Sierra Kanzai and Doka, we did not Chanada Kanzai and Tuka, we did not. CMO Chanda Mokana, Ubeka, we not alone at Doro Kanzamu, Mandamiadi, we did not. They are along Bonsu now. We didn't have it. We didn't have Mambaluna do it. We believe it. We know. How about I live? Did you come up later? The hard body by the tie yipe later. We didn't have Mambaluna do it. The dinner tamer. The dinner material illusion. Can that then look be like the log on Juno Mogulum? We know, don't you? Hey, dog, we didn't know suit on the loom, my dear. Sue, she does it. I got light between my Sue are treading. Eddie, none it a day and that she did any at it. The ma diga lima. We deny the bow tea. I suit on the loom, madame. San Narazadaro, Nadabina, a boy and love when Nara Nava, the Hadley Adaria Narabo. Jing on Ubaru Nara, Ji Valley Warden, Ara, Macanara. The cartilage jar of urine chins is a sis Hardly, Mara, I've been man, I told him, sick a jillion, whatever. Jillion, I bought. Ja, I don't have a gum on the other. This is a mother and a D, not on a mat on it, not on a mat on a D on it, not on a mat on a D on it. The Maria, the body. Did the body out, Dilu? Then you come at Manai on the Juda Lugora. Who are my man name being it? We now don't change the Luamia. I do have young men. Don't know who I don't need a yoy, don't know me. My man, my man, don't you, my man, don't you, Nilu, my man, Nali. Together, my man, don't you, Nilu, Ella. Don't you, my Belgian, I go never say when a yellow load of members in secretly a D or a high. Say good, terrible, Madame Yiji. We didn't know an illusionist, the idea in the less I know. What are the male, the car, what you type blame, Mr. Ive? No other, I'm the man of Yiji. Mada, Chua Majau. Mada, Kuma, Nelina, Mada, Madame Nenam Nizzi, Jogene, the Bellon of Ziga Dinoma. We know matters of your man, a mutia of man. We know Nisa, we know Doga, we know Nada, the old man, and say, go eat hard. Jogimo Jogian, I never say Muda, the Haran alone went. Sanagaria Gumanajim in a Narehau
นาลามากูเปล่าเช่นนั้นเปล่าเหมือนยูยูลีเว่กูนาดีเจนโลกูนาเจนโลนาลาอะไรสิเนาะกูเปล่าเช่นเปล่ามาบ่กูมานาเจนไม่ได้นาเรียหาบุลูกูเปล่าเช่นนั้นเปล่ามาถ้าจะมาลูกเปล่าเช่นมาเปล่าเช่นมีมีเนี่ยมาใส่มือลูกแต่ขาดนั่นลงด้วยนะดีนาลาเจนาสิ่งนี้ด้วยมันเนี่ยมาตาอัตตาเว่เมลูกตาไปไม่ได้เนี่ยสิ่งกูถล่มชาท่าเลยไอ้ปีต่อสิ่งกูยิงว่าอะไรขาดเลยนุ่มลูกเช่นปุ๊บสุดเลยปุ๊บสุดเลยเปลี่ยนเราไม่ได้
ဲ့တော့နာရာငါနာရာဖြစ်သွားတာပေါ့ဗျတကယ်တမ်းကစူးစိုက်မှတ်ရတယ်ဝေဒနာဝိခံဖြစ်တော်ဆိုတာစူးစိုက်မှတ်ခိုင်းတာတချို့ကဝေဒနာနဲ့ငါနဲ့ခွာမဲ့ခွာမဲ့ဆိုတော့ဝီဝီကနေကြည့်တယ်လို့လေးမှတ်ဘဲခွာမဲ့မှာဟာအဲ့ပူတော်ဆိုးသေးတယ်အဲ့ထိုင်နေဖြစ်တယ်ဟာအဲ့ဝေဒနာကိုအပြုတ်တိုက်မယ်ဆိုတဲ့စိတ်နဲ့လည်းမမတ်နဲ့ဝေဒနာကိုပြောက်အောင်မတ်မယ်ဆိုတဲ့စိတ်နဲ့လည်းမမတ်နဲ့ပြောက်ကျင်တဲ့စိတ်နဲ့မှတ်တော့ပျောက်သွားတာနဲ့အာကိစ္စပြီးလို့ဖြစ်သွားနှလုံးထဲကတော်တော်အရေးကြီးတယ်ဒါကြောင့်ဦးဇင်းတို့ကတရားထိုင်တဲ့အခါမှာအနိစ္စဒုက္ခအနတ္တသိဖို့လိုရင်းမယ်ဘာမှမှတ်ကောင်းကျင်တဲ့စိတ်ဆိုတာလောဘရှိလို့ဖြစ်တာအဲ့ဒါကိုဥမတိရအောင်ဒီတဏှာကြီးငါမနာမကျင်မဲ့နဲ့မှတ်ကောင်းရင်ကောင်းပါပဲလို့သွားနှလုံးသွင်းလိုက်တော့တကယ်လေနာရာကျင်တာလေးမှတ်လိုက်ရင်လည်းဖြတ်ကနေဆိုလည်းပျောက်သွားရောအဲကိစ္စပြီးသွားရတာဘာပြီးသွားတာလဲဆိုငြိမ်သွားတာပဲတခါလေအမလေးအမလေးအမလေးချမ်းသာလိုက်တာချမ်းသာလိုက်တာကောင်းလိုက်တာကောင်းလိုက်တာအမလေးဒလုံမမသိလို့ဒလုံမသိလို့ရှင်ငါအိမ်တော်မပြူဘဲနဲ့တရားကိုစောစီးစီးအားထုတ်ပါတယ်ဒလူတွေတောင်ဖြစ်တာအဲယောဂီတွေရှောက်ထားတာရှိတာဘာပြောချင်တာလဲဆိုတော့စထိုင်ငယ်တဲကမနာမကျင်မဲနဲ့ထိုင်နေတဲ့ယောဂီဟာတကယ်လဲမနာမကျင်လဲဖြစ်ရောဝိညာဉ်ပစ္စယတဏှာဖြစ်တော့တာပဲသေရောအာသေရောဝိညာဉ်နေတဏှာကူရတော့တာပဲဟောကောင်းလိုက်တာကောင်းလိုက်တာချမ်းသာလိုက်တာချမ်းသာလိုက်တာအော်ဒါနိဗ္ဗာန်ချမ်းသာများလားမသိဘူးဒလူကလည်းဖြစ်သေးတယ်တချို့ကအဲ့ဒီဒုက္ခဝိညာဉ်ကိုနိဗ္ဗာန်ချမ်းသာဆိုပြီးစုတ်ကင်တာရှိသေးတယ်။ဒါကြောင့်လို့မတု70ပါးထဲမှာအဲ့ဒုက္ခဝိညာဉ်ပါတယ်။ဒုက္ခဆိုတဲ့ချမ်းသာခြင်းကလည်းမတုပဲ။ဟုတ်တာပေါ့။အစာကတော့ကောင်းကောင်းဆိုင်ရလို့ကိုယ်ဝဲကိုယ်လိုချင်တာလေးရလို့ကိုယ်ဝဲချင်တာလေးဝဲရလို့ကိုယ်စီးချင်တဲ့ကားစီးရလို့ချမ်းသာတာဘာမှမပြောပါလောက်ဘူး။ဒီမှာနာနာချင်တာတွေမှိုင်းရင်ဖြတ်ကနေဆိုပြော့သွားရင်အာတခါတော့မချိမဆန့်ချမ်းသာတာ။ဘာနဲ့မှမတူဘူး။ဘာလို့တရားအားထုတ်တဲ့ယောဂီတိုင်းသိတယ်။တမာတိရှိတဲ့ယောဂီတိုင်းသိတယ်။အထိုင်လျောက်ဒုက္ခဝေဒနာတွေကိုမှတ်နိုင်တဲ့ယောဂီသိတယ်။ချမ်းသာတာချမ်းသာတာဘာလို့မတူဘူး။အဲဒါလို့ချမ်းသာမျိုးများတာရမယ်ဆိုလို့ချင်းကျန်တာဘာမှတော့မလုပ်ချင်တော့။နောက်လျှောက်ဒီချမ်းသာပဲခံစားခြင်းနဲ့စိတ်မျိုးပါဖြစ်တာ။အလောက်ထိတရားချမ်းသာအဲ့ဒါဘာမှမပြောပါတော့သေးဘူး။အနာရကျင်တာလေးအဲ့ဒါမှတ်နိုင်သွားတဲ့ချမ်းသာပဲရှိသေးတယ်။ဒီနေ့အပြင်ပြောရလို့ချင်းဒုက္ခဝေဒနာတမာတိနယ်လောက်ပဲရှိသေးတယ်။ပညာနဲ့မရောက်သေးဘူး။တကယ်မဉ္ဇဉ်ဘုံဉ္ဇဉ်ပညာနဲ့ချမ်းသာတာအဲ့ဒါအစာပေါင်းများအစာပေါင်းများသာတာတယ်ပေါ့ဗျာခံမှန်းကြည့်ရတာပဲစောက်တွေဖတ်ကြည့်ပေါ့ဟာဒီတမာတိချမ်းသာလောက်ကိုမြင်ရလို့ချင်းပညာချမ်းသာခံမှန်းကြည့်လို့ရတယ်ဩဘာကြောင့်လဲဆိုတော့တမာတိချမ်းသာဆိုတာလောဘဒေါသကုန်သွားတဲ့ချမ်းသာမဟုတ်ဘူးလောဘဒေါသငြိမ်သွားတဲ့ချမ်းသာငြိမ်တဲ့ချမ်းသာတောင်ဒီလောက်ချမ်းသာရင်ငြိမ်တဲ့ချမ်းသာဒီတဲ့ချမ်းသာမှာပဲဒါတကယ်တရားတိုင်တဲ့လူကဒီစိတ်တွေအကုန်ဖြစ်တယ်မဖြစ်ဘူးဆိုတာမရှိဘူးဖြစ်တယ်ဒါကြောင့်မလို့ तू ပြောကိုပြောနဲ့သိတာမျိုးမဟုတ်ဘူးโอ้โลบะโดดะโมหะนี่ญิ่งตั๋วတော့ဒါတော့ချမ်းသာရင်ငိမ့်နဲ့ချမ်းသာဒီတဲ့အစမတန်ချမ်းသာမှာပဲဆိုတော့ဒီတဲ့ပူပီကျိုးသွားခြင်းနဲ့အာထုတ်ခြင်းနဲ့ကျန်တာတွေအကုန်ဆွတ်လွတ်ခြင်းတာပဲအဲ့ဒီချိန်မှာအဲ့ဒီအိမ်တော်ရှိတဲ့အိမ်တော်တွေတို့စီးပွားရေးလုပ်နေသူတွေအကုန်ပြစ်ထားခြင်းတော့ဒါတခါလေဒါပေမဲ့အဲ့ဒါလည်းခဏပါပဲနောက်နေ့ထိုင်လို့မကောင်းလည်းမကောင်းရောပြန်တော့မယ်ပြားဖြစ်သွားပြန်တော့ဟောဒါကြောင့်တုံတုံတရားရောက်မလွယ်ဘူးတိုးတော်လေအဲ့လိုတခါတော့ဖြစ်သွားရင်ကိုပဲတန်ဖို့တော်တော်ရှိပါလေဘာကြောင့်လဲဆိုတော့တမာရီရဲ့ချမ်းသာကိုတည်သွားပြီ။နောက်အာထုတ်ခွင့်ရတိုင်းအာထုတ်ခြင်းတဲ့စိတ်ဖြစ်တော့မှာဟာ။အဲ့လိုမှမဟုတ်ဘဲနဲ့အီယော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 ပြင်းပြင်းထန်ထန်နဲ့ထိုင်ရမယ့်အချိန်ရောက်လို့သာထိုင်ရတယ်။အဲ့ဒီတမာရီရဲ့သဘောလေးတော့မသိတဲ့ယောဂီကတော့အမြဲတမ်းအဲ့ဒါတွန်းပေးနေရတာပဲ။တချို့ဆိုတော့ဒေါချောက်ပဲ။ဒါကြောင့်အဲ့လိုမဖြစ်စေနဲ့။နည်းနည်းပါတကြီးခံပြီးတော့အာထုတ်လိုက်စမ်းပါ။အဲ့ဒီဒုက္ခဝိညာဉ်ကိုမှတ်နိုင်လောက်တဲ့ဒုက္ခချမ်းသာလောက်ကဒီကိုယ့်ရဲ့အတွင်းမှာရနိုင်ပါလေဗျ။ဟာ။ဒါနဲ့ယူသေးသေးလူလူချင်းချင်းကျိုးကျိုးဆဆသာထုတ်ဆန်းအထုတ်ဆန်းပါ။အဲဒါကြောင့်ဒုက္ခဝေဒနာကိုစွတ်တယ်လို့မှတ်ရတယ်ဆိုတာနံပါတ်1အတိန်နဲ့ကိုသိရတယ်။ယူရင်းချင်းစီတွေကနာရလာအသားတွေကနာရလာရေပြားပေါ်တဲ့နာရလာရေပြားပေါ်နိုင်နေတဲ့ရေပြားပေါ်မှာစွတ်ဆိုင်မဲ့တခါတလေတရားထိုင်နေတဲ့ရင်ကောင်ကပါအောင်မှာလာနာရားတယ်။အဲတော့ရားတယ်ရားတယ်ရားတယ်မှိုင်းတယ်အဲမှာလှုပ်ရှားတဲ့သဘောလေးရှိတယ်ရွေးတဲ့သဘောလေးရှိတယ်။နည်းနည်းလေးမှတဏှိကံမဲ့တဏှိကံမဲ့ရင်ကောင်ကမပြန်ဘူး။မပြန်ဘူးမပြန်ဘူး။
ဗျာတော့ဘာဖြစ်တော့ခါဒီမှာစီချက်သိန်းတွေဘာတွေပါထားလဲကြော်ကြော်ထဲမှာချက်သိန်းတွေပါထားလဲတိတယ်ဒီလိုမဲ့ပြအများကြီးမဟုတ်ပါဘူးဗျတမိနစ်နီးပါးတော့ဒါတင်းကြီးခံမှတ်ဆမ်းပါဘာမှမပြောပါတော့ဘူးဒါတော့တမာရီသိမ့်မကောင်းသေးတဲ့အချိန်ကိုပြောပြတာတမာရီကောင်းတဲ့အချိန်မြန်တတိလွတ်သွားတဲ့တစ်ချက်ပဲပြီးတာနဲ့လှုပ်တာရွေးတာရတာဒါလေးတွေအကုန်မှန်ရင်တော့သူလှုပ်တာရွေးတာရတာလေးပဲသိနေတာပဲမခံတာလောက်တဲ့အနေဒါရှိကိုမရှိဘူးဒါကြောင့်ရေပြောပေါ်မှာမခံတာရင်ရေပြောပေါ်လေးတွေအသားထဲမှာမခံတာအသားထဲထိစူးစိုက်ပေးโอ้ยูเรนจินซีอ่ะมันคันไหนยูเรนจินซีที่สุไซไปอะสุตึนตะโลหมัดตาเวทุกข์เวรณาจ้าတော့ဒုက္ခလို့မြင်အောင်မှတ်ရတယ်တဲ့ချမ်းသာတဲ့စိတ်ကိုမှတ်တဲ့အခါမှာတော်တော်များများဟာမှတ်မှတ်နိုင်တာများတယ်ဦးဇင်းတို့လည်းမှတ်မှတ်နိုင်ဘူးဘာကြောင့်လဲဆိုတော့ဒီချမ်းသာကဘာချမ်းသာနဲ့မှမတူတာအဝေးကောင်းဝေးရလို့အစားကောင်းစားလို့ချမ်းသာတာလည်းအများကြီးတာအဲ့တော့တောင်းတယုံဒါမျိုးကလည်းတကယ်ကျိုးသားအထောက်ပြီးမှကြတာပထမဆုံးအချိန်အဲ့လိုမျိုးဒုက္ခဝိနာတွေပျောက်သွားပြီးတော့ချမ်းသာတဲ့ချမ်းသာကိုတွေ့လို့ချင်းဘယ်ယောဂီမှမမှတ်နိုင်တာများတာပဲတကယ်ဗာမင်းရှင်ကြီးမှမဟုတ်ရင်ပေါ့လေဒါသောအဖြစ်တော့ဒီခံစားတဲ့ဘက်ပါသွားတာပဲအဲ့ဒါခါလေးတချို့သူမှန်ရင်တဲ့မျက်နှာလေးတွေပြုံးအဲ့တော့ဗာဖြစ်လေတဲ့စိတ်ကိုစူးစိုက်ပြီးမှတ်ရမယ်ဆိုတော့ဟောစဉ်အရာမှန်တယ်လုံလန်းစဉ်မှာတကယ်ချမ်းသာတဲ့စိတ်ကိုစူးစိုက်ပြီးမှတ်တဲ့အခါမှာချမ်းသာတဲ့ချမ်းသာဆိုတဲ့အဆိုပေါ်တင်သွားတာပဲဒီသတိပညာကတိရမယ်အစားခံစားတဲ့ဘက်ပါသွားတာအဲ့တော့ဘာဖြစ်လဲဆိုတော့မှတ်လေးပိုကောင်းလေးပိုဆိုးလေးမှတ်လေးပိုဆိုးလေးတချို့ဆိုအဲ့တိုင်းကိုတနာရီဝဲနှစ်နာရီလောက်ကြာတယ်အဲဒီလောက်အစားကောင်းစားတာတဲ့ချမ်းသာတဲ့ချမ်းသာမျိုးကိုတနာရီဝဲနှစ်နာရီလောက်ကြာတော့ဝိညာဉ်ပစ္စည်းတနာဖြစ်တော့တာဗောဗျနောက်တစ်ချိန်ဒီလိုထိုင်ကောင်းရင်ဒီလိုထိုင်လို့ကောင်းရင်တော့ကောင်းပါပဲနောက်ချိန်ထိုင်လဲဒီလိုကောင်းရင်တော့ကောင်းပါပဲလို့ဖြစ်လိုက်တာသေတာပဲမကောင်းတော့ဘူးအဲ့ဒါ15မိနစ်လောက်တော့မနေ့ကျိတ်မိထိုင်ရတော့တာအဲ့တဏှာရဲ့သဘောတွေပဲအဲကြောင့်တရားဟာလိုချင်လို့မရဘူးလို့ပြောတာဒီတစ်ချိန်ထိုင်ကောင်းတယ်နောက်တစ်ချိန်ထိုင်ကောင်းတယ်လို့သွားတယ်လို့မရဘူးအနတ္တပဲကောင်းရင်လည်းကောင်းရင်မကောင်းရင်လည်းမကောင်းတရားမလို့ကောင်းခြင်းမကောင်းခြင်းကိုဥမတည်နဲ့မှတ်နေတာသာအကျိုးရှိတယ်လို့ဥတည်ကြပါဆိုတာအဲ့ဒီအတွေ့အကြုံတွေကနေထွက်လာတဲ့စကားလုံးအမတန်အရေးကြီးတဲ့စကားလုံးဘာမှမလုပ်တဲ့လူကနားဝမှာကြားပြီးပျောက်သွားမယ်ကြားပျောက်ပဲပျောက်ကြားပေါ့ကြောက်ပြားတရားတော့ပေါ့ကြားပျောက်တော့ကြောက်ပြားပေါ့တကယ်လောက်ထားတဲ့လူအားမှာအဲ့ဒီတကယ်လုံးရဲ့အတိတ်ပဲအတိတ်နဲ့ကိုတည်တာကောင်းကောင်းမကောင်းကောင်းမှတ်ဟေးဆိုတာတကယ်လောက်တဲ့လူအားမှာဟုတ်တယ်မှတ်နေကောင်းကောင်းမကောင်းကောင်းမှတ်ကြနော်ကောင်းကောင်းမကောင်းကောင်းမှတ်ဆိုတဲ့စကယ်လုံးထတ်တာချင်းအတူတူပဲခံစားမှုချင်းမတူဘူးတကယ်လောက်တဲ့လူကရင်ထဲမှာတကယ်တိတိကျကျတည်တာဟုတ်တယ်နော်ညီတို့ပေါ်ပေါ်တန်းတန်းမလုံးကြနဲ့အစိတ်ကိုအလိုမလိုက်ကြနဲ့ကောင်းကောင်းမကောင်းကောင်းမှတ်သားချင်တာမှတ်စမ်းပါအာတကယ်လောက်ထားတဲ့လူကတကယ်တိုက်တွန်းတာဘာမှလုံထားလို့ဟုတ်မှာပေါ့ဟောင်းပါပေါ်ဆိုပေါ့သွားတာပဲလေသမင်းစားတာစားခတ်စားတာတရားကြပေါ့အဲ့လိုဖြစ်မှာဆိုလို့အခုဒုက္ခဝိနာကိုမှတ်တဲ့အခါမှာစိတ်ကိုစူးစိုက်မှတ်ပြင်မှတ်ညာတော့လေအရှုကံကအာကောင်းပြီးတော့အရှုညာသတိနဲ့ပညာအားနေနေတဲ့အခါကျမှတ်ရင်းနဲ့ခံစားတဲ့ဘက်ကိုပါသွားတယ်အဲ့ကြာရင်ချမ်းသာတဲ့ချမ်းသာတဲ့စကားလုံးလေးကိုပဲစူးစိုက်ပြီးချမ်းသာတယ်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 ဟောခုလောက်မှန်ကိုချမ်းကတက်တက်ဒါကတက်တက်ဒေကတက်တက်ချမ်းသာတဲ့ဒါရောက်တဲ့အချိန်မှာချမ်းမရှိတာကိုညွတ်ကြည့်လို့ရတယ်။ဒဲဆိုတဲ့စကလုံးလေးရောက်တဲ့အချိန်မှာဒါဆိုတဲ့စကလုံးလေးမရှိတော့ညွတ်ကြည့်လို့ရတယ်။မှတ်ရင်းနဲ့ကိုတပိုင်းတစ်ထည့်လှုပ်လို့ရတယ်။ချမ်းသာတယ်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 ဆိုတော့စိတ်ကဘာဖြစ်လာတော့ချမ်းသာတဲ့ခံစားမှုဘက်ကိုမသွားတော့ဘဲနဲ့ဒီစကလုံးလေးပေါ်တဲ့ပျောက်တဲ့နောက်ကိုရောက်လာ။အဲ့ဒီစကလုံးလေးပေါ်တာပျောက်တာရဲ့နောက်ကမှချမ်းသာတဲ့စိတ်ရဲ့ပေါ်တာပျောက်တာလည်းတင်းတင်းဆက်ဆက်လည်းသိလဲရော။ဩချမ်းသာတဲ့စိတ်ဟာချမ်းသာနေတဲ့အချိန်မှာသာလောဘတမှုရိယသစ္စာဟေးဖြစ်ပြီးပြတ်သွားတော့ဒုက္ခသစ္စာပါလားလို့ပိုင်ပိုင်နေနေသိအဲ့ဒါစကလုံးပညာကိုအကူညီတောင်းတာပဲတမာရိယမကောင်းခင်မှာအဲ့လိုစကလုံးပညာကိုအကူညီတောင်းရတမာရိယကောင်းရင်တော့ထိတိုက်ရင်ဆိုင်တော့ကောင်းလို့ပေါ့ချမ်းသာတဲတာချုပ်လိုက်ပေါ်လာလဲမှတ်ချလိုက်ပျောက်သွားလဲအေးရောအဲ့ဒါဒါကြတဲ့တန်းတည်တာပဲဩလောဘဆိုတာလူကျင်နှုံးမှာသာတမှုရိယဖြစ်တယ်ဖြစ်ပြီးပြတ်သွားတော့ဒုက္ခပဲအဲ့တော့ဒုက္ခဝိညာဉ်ကြတော့ဒုက္ခလို့မြင်အောင်မှတ်ဥပိ္ပခဝိညာဉ်ကြတော့အနိစ္စလို့မြင်အောင်မှတ်ရတယ်ဒါကဟောစဉ်လုပ်ငန်းစဉ်မှာဥပိ္ပခဝိညာဉ်မှာဘာမှပြုပြင်ချိန်မရှိဘူးတခါလဲပြောလိုက်ဘာကြောင့်လဲဆိုတော့ဥပိ္ပခဝိညာဉ်မှာမောဟတအားထင်ရှားတယ်ဒုက္ခဝိညာဉ်မှာဒေါသထင်ရှားတယ်ဒုက္ခဝိညာဉ်မှာလောဘထင်ရှားတယ်ဥပိ္ပခမှာမောဟတအားထင်ရှားတယ်ထင်ရှားလုံးအကြီးလို့သိဝင်မရှိဘူးမောဟဆိုတာကအမှားမှန်ကိုမသိတာကိုပြောတာတွေးဝေးတာကိုပြောတာမင်းမောတာကိုပြောတာမှန်မှန်ကန်ကန်မသိတာကိုပြောတာဖောက်လဲဖောက်ပြန်သိတာကိုပြောတာဒါကြောင့်မောဟအာကောင်းလာပြီဆိုလို့ရှိရင်ကိုပါမှတ်နေတာမှန်းကိုမသိတော့ဥပိ္ပခဝေဒနာလိုမျိုးမှာကတိုံတိုံသွားနေတာ
ပေါ်လာတဲ့သဘောပဲအမှတ်နေရတဲ့သဘောသိနေရတဲ့သဘောပဲငါမပါဘူးတရားထိုင်ကြမှာမပါဘူးဓမ္မယုံမရှိဘူးအလင်းမရှိဘူးလေးတော်မရှိဘူးအဝါမရှိဘူးအစိမ့်မရှိဘူးအတန်မရှိဘူးရှင်ပြအတန်မရှိဘဲနဲ့ဘယ်လိုမှတ်လဲပေါ်လာတာကိုအတန်လို့မသိဘဲနဲ့ကိုမှတ်လိုက်တာပေါ်လာတာလည်းသဘောပဲမှတ်လိုက်တာသဘောပဲသိသွားတဲ့သဘောပဲအဲ့လိုသဘောလို့သွားတဲ့အချိန်မှာအဲ့မောဟဘယ်အရေးကြီးတယ်မောဟဆရာကြီးပဲတော်တာလည်းဖြစ်ရင်မသိကြအကြောင်းမရှိဘူးနည်းနည်းသတိထားရင်သိတယ်တစုံတစ်ခုလိုချင်လောဘကလည်းသတိထားလိုက်ရင်သိတယ်အဲ့ဒီဥပိ္ပခာမှာမောဟကသတိထားလို့ကိုမရဘူးဒါပြင်ဘာလို့ออกมาလဲဖြာအလေးအကျင့်တရားနာတဲ့အချိန်မှာဒါတွေကိုနှလုံးသွင်းထားဥပိ္ပခာဝင်တော့မောဟတင်ကြတယ်ဟေ့အနေစားလို့မြင်အောင်မှတ်ရမယ်ပြောင်းတဲ့သဘောသိဖို့အရေးကြီးတယ်ဟေ့တို့စောကြီးရဲ့ကြိုတင်နှလုံးသွင်းထားမမတ်နိုင်ကြမှာဆင်ញင်ထားနှလုံးသွင်းထားအလေးကျင့်တာများများလို့မြဲတမ်းကိုရှုမှတ်တဲ့လို့ဘာဖြစ်ဖြစ်ရှုမှတ်အင်းဒီငါးပါးညီတာတို့ရင့်ကျက်တာတို့ညှိရတာတို့ဆိုတော့ဒီအောက်ညာနေမှာသာဩကြည်စမ်းငါဒီမှာမှတ်ရင်မှတ်နေဖြတ်ကနေဖြတ်ကနေဖြစ်သွားတယ်တမားတိလုံးနေတာပဲအဲ့တော့ငါတခုတည်းမှတ်လို့တော့မဖြစ်ဘူးကြည်စမ်းငါခုဒါတခုတည်းကိုမှတ်တာဖောင်းတဲ့ပိနေတခုတည်းမှတ်တာမဖြစ်ဘူးငါထိတာတိတာနဲ့တွဲမှတ်မယ်ဒါလို့ပြောင်းလဲလို့ရတယ်နှလုံးသွင်းလို့ရတယ်ဆင်ញင်လို့ရတယ်ဒီဥပိ္ပခာလိုဟာမျိုးမှာဥပိ္ပခာဝေနာမျိုးကိုမှတ်တဲ့ချိန်မှာဘာမှနှလုံးသွင်းခြင်းမရှိဆင်ញင်ခြင်းမရှိဘူးဆင်ញင်လိုက်လည်းအရှုခံပြုတ်ကြွားသွားတာပဲဒီသဘောတရားရှိပါလေဒါကြောင့်ဝေနာကိုမှတ်တယ်ဆိုတာနာရကျင်တာပျောက်တာပျောက်အောင်မှတ်တာမဟုတ်ပါအဲ့ဒီနာတဲ့ကျင်တဲ့ဝေဒနာရဲ့ဒီနည်းအားဖြင့်စိတ်ခံစားမှုရဲ့အနိစ္စဒုက္ခအနတ္တကိုသိအောင်မှတ်တာဝေနာအနိစ္စဝေနာဒုက္ခဝေနာအနတ္တကိုသိအောင်မှတ်တာဝိညာဉ်လေးတာပြောင်းပြောင်းနေတယ်လို့သိရပြောင်းတာထင်ရှားရင်နာတာမထင်ရှားဘူးတခါတည်းမှတ်တာဒါကြောင့်မလို့မှတ်နိုင်လာတဲ့ခါတခါတည်းပေါ်ပေါ်ပေါ်ရီအကုန်မှတ်ပြရတယ်ဖောင်းနေပိနေနာတယ်ဖောင်းနေပိနေထုံတယ်ဖောင်းနေပိနေကျင်းတယ်နာတယ်နာတယ်ကျင်းတယ်ကျင်းတယ်ထုံတယ်ထုံတယ်အောင့်နေအောင့်နေဆုတယ်ဆုတယ်နာတယ်ကျင်းတယ်အောင့်နေဆုဆုတယ်ထုံတယ်နာတယ်ကျင်းတယ်အောင့်နေဆုတယ်ထုံတယ်ဒါလေးကိုတောက်လျှောက်မှတ်ပြရတယ်အဲ့တော့အမှတ်မြဲလာအမှတ်မြဲလာတဲ့ခါကျပြောင်းတာစထင်ရှားလာတယ်နာတာကနေပြီးတော့ကျင်သွားလိုက်ကျင်တာကနေပြီးတော့ထုံသွားလိုက်ထုံတာကနေအောင့်သွားလိုက်အောင့်တာကနေဆူးသွားလိုက်ဆိုတော့နာတာလည်းကြာကြာကြီးမနာတဲ့ပြင်ကျင်တဲ့စိတ်မဖြစ်ဘူးကျင်တာကလည်းကြာကြာကြီးမကျင်တဲ့အတွက်ပြင်ကျင်တဲ့စိတ်မဖြစ်တော့ဒါကြောင့်ပြောင်းတာထင်ရှားလာလို့ရှိရင်နာတာမထင်ရှားတော့နာတာမထင်ရှားရင်မှတ်နိုင်လာတယ်ဒီအဆင့်ကိုအရင်သွားရမယ်ဝေဒနာကိုမှတ်တဲ့အခါတရားနည်းလမ်းတော့တရားနည်းလမ်းသူညွှန်ကြားတဲ့အတိုင်းမှတ်ပေါ့တို့ဒီမှာကြည့်လို့ရှိရင်မာဇီစာတော်ပြားရဲ့နည်းလမ်းနဲ့မှတ်တဲ့အခါမှာတော့နံပါတ်1ဝေဒနာမှတ်တာဒီပြောက်အောင်မှတ်တာမဟုတ်ဘူးဝေဒနာအနိစ္စဝေဒနာဒုက္ခဝေဒနာတရားသိအောင်မှတ်တယ်ဝေဒနာတွေတဏမကူဘွားလိုရင်နာရကျင်နာတွေပျောက်သွားပြီးမမတ်လို့ရှိရင်ခံစားရင်ဝေဒနာပစ္စယတဏပဲအဲ့ဒါကိုတရားတက်တယ်လို့မယူနဲ့တရားတက်တယ်ဆိုတာလောဘဒေါသနေမှာတရားတက်တာဒီမှာနာရကျင်နာတွေကိုပြုံးတယ်လဲပျောက်သွားရောမျက်နှာလေးကိုပြုံးပြီးတော့မနာမကျင်မဲနဲ့ခန္ဓာကိုယ်ကလေထဲမှာလွင့်ပြီးပော့ပါပြီးအမတန်ချမ်းသာတာကိုတဏှာကြီးလောက်ဒင်းကြီးပြက်ကြီးလဲခံစားအောင်စိတ်ထဲမှာတစ်ခါလေကြီးလင်လန်းဆန်းပြီးတရားပြုတ်တာတော့လေပေါ်လန်းရှောက်တယ်လို့ဖြစ်နေတော့တရားတက်တယ်ထင်တာပေါ့ဗျာတရားတက်တယ်ဆိုတာအနိစ္စဒုက္ခအနတ္တကိုသိပြီးလောဘဒေါသမောဟနဲသွားတာကိုပြောတာအခုမှတ်လို့ကောင်းပြီးတော့နာနာကျင်နာတွေပျောက်ပြီးတော့လေးပေါ်မှာလမ်းလျှောက်နေရသလိုပော့ပါလမ်းဆန်းငြိမ့်ချနေတာတမာတိလို့ခေါ်တယ်ဟဲ့လားတမာတိကပညာပြည့်ကြောင်းပညာမဟုတ်ဘူးပရင်ပေါက်ကိုဖွင့်ပြီးကြည့်လိုက်တဲ့အခါမှာမြင်တာမျက်စိကမြင်တာပရင်ပေါက်ကမြင်တာမဟုတ်ဘူးသို့တော်လည်းမျက်စိဘလောက်ပဲကြည့်ရင်ကြည့်ရင်ပရင်ပေါက်မဖွင့်ဘဲနဲ့မမြင်ရဘူးပညာဘလောက်ပဲဖြစ်ရင်ဖြစ်ရင်တမာတိမရှိဘဲနဲ့ပညာမဖြစ်ဘူးသို့တော်ပညာဖြစ်သွားတာဟာတမာတိကပညာမဟုတ်ဘူးတမာတိကပညာဖြစ်ကြောင်းရန်ရေးကြည့်တော်တော်များများတမာတိကိုပဲညံတက်တယ်ထင်နေကြနည်းနည်းလေးထူးလိုက်တာနဲ့တရားတက်တယ်ထင်တာတရားတက်တာနဲ့ထူးတာနဲ့မဆိုင်ဘူးဒီဝရက်ထူးတာပဲဗျဒီဝရက်မြေရှို့မိုးပြန်ပြီးတော့ခန္ဓာကိုယ်တော့ရောက်တထောင်လောက်ခွဲနေတာဘယ်မှာထူးလို့မြက်လို့လဲအဝီစီရောက်တယ်ဟုတ်ထူးတိုင်းမြက်တာမဟုတ်မြက်ရင်ထူးတာတို့ကတသံတရားလုံးကထူးတာကိုသဘောကျတော့ထူးလိုက်တာနဲ့ဒါခါလဲစိတ်ထဲမှာဒါတရားပဲတရားတက်နေပြီဒီလိုဖြစ်တာတရားတက်တယ်ဆိုတာလောဘဒေါသနည်းသွားတာကိုပြောတာအဲ့လောဘဒေါသနေရနေကြောင်းကအနိစ္စဒုက္ခအနတ္တပဲဒါပဲနိစ္စဒုက္ခအနတ္တကိုမသိရင်လောဘဒေါသမောဟနဲ့ကိုမနေဘူးမြဲတယ်လို့ထင်မှာတော့မာနတက်မှာပဲချမ်းသာတယ်ထင်ရင်တော့တဏှာဖြစ်မှာပဲကိုယ်လိုတိုင်ဖြစ်တယ်လို့ထင်လို့ရှိရင်တော့ဒိဋ္ဌိတိုးမှာပဲဒါပဲအဲရောက်ဝိညာဉ်တွေဥမှတ်တဲ့ကံကဒါနာကျင်တာပြောက်အမှတ်တာမဟုတ်ဘူးပြောက်အမှတ်တာမဟုတ်ကြော်အမှတ်တာမဟုတ်ဘူးအခုဝိညာဉ်ကိုကြော်တယ်ဝိညာဉ်ကိုကြော်တယ်ဆိုတော့ရန်ခစ်စားတာဥစဉ်တော့အပြစ်တင်တာမဟုတ်ဘူးအယူဆလွဲသွားမှာဆိုလို့ပြောတာအာတော်တော်များများကဝိညာဉ်ကြော်တယ်ကြော်တယ်ဝိညာဉ်ကြော်တယ်တပည့်တော်ကဝိညာဉ်တစ်ခါကြော်ပြီးသွားပြီတဲ့အပေအလုံးကပိတ်သွားပြီပြဦးစင်းတို့ကလည်းကြုံရတာကိုပြောပြတာတပည့်တော်ကအပေကပိတ်နေဖြစ်တဲ့တဲ့ဗျာတဲ့တရားတော့
ရန်အထုတ်တာမလို့တော့ပါဘူးတဲ့အချိန်ရတဲ့ခါမျိုးရင်တော့အထုတ်ပါတယ်ဆိုတော့စိတ်ထဲမှာဩဒကမကြီးကမင်းညဘုံညာရတာကိုပြောတာပဲပေါ့ကိုကတော့နောက်မှာမေးကြည့်တော့ဘယ်အောင်ပါဒီတော့ဝိညာဉ်တခါကြော်သွားပြီလေတဲ့ကြော်ကတော့ကမ္မထာနီးပါဆရာပြောတယ်တဲ့အအပေတကလုံးဝပိတ်သွားပြီလို့ပြောတယ်အလို့ဖားမယ်နော်ဘယ်ကမ္မထာဆရာနီးပါရဲ့လို့နာမည်လည်းတက်ပြောတော့မဟုတ်ဘူးအဖွဲ့စည်းကိုလည်းနာမည်တက်ပြောတော့မသိလည်းမသိဘူးအဲ့လိုရှောက်ဘူးတာကိုကြားဘူးလို့အခုပြန်ပြောတာကိုပြောပြတာဒီနာရာဂျင်နာလေးအဲ့လိုတစ်ခါပြောက်ဝင်တယ်ပေတကားပိတ်တယ်ဆိုတာမဟုတ်ဘူးနော်အဲ့ဒါယူဆတွေလွဲကုန်ပဲမြတ်စွာဘုရားဟောတဲ့စကားကိုပဲအတည်ယူမညံဖုန်ညံမမရသေးလို့ရှိရင်ပုရုဇဉ်ရဲ့ဂတိကမမြဲဘူးလို့ဘုရားဟောထားတာဘာဖြစ်လို့အဲ့ဒါကိုမေ့နေတာဝိညာဉ်တစ်ခါကြောတာမညံဖုန်ညံရတာမှမဟုတ်လားတင်္ကာရုပ္ပကညံလောက်ရောက်တာတော့မှတေကန်နိဘာမှမရှိမမှန်ပဲနဲ့လောဘဒေါသနဲ့တည်အပယ်ကျနိုင်သေးတဲ့ဥစ္စာကိုအဲ့ဒါလောဘလောဘအဲ့ဒါကိုယ်ကိုယ်တိုင်ကဟိုကမကြိုးစားဘဲနဲ့တရားရကျင်တဲ့အခါကျတော့အဲ့ဒါတရားရပြီလို့တတ်မှတ်လိုက်ယုံသွားရောအဲ့ဒါအရင်နစ်နာတာပဲဆက်အားထုတ်ရင်ရနိုင်တဲ့ဟာအဲ့ဒါအစ်င့်နေမတတ်မှတ်ကြသမ်းပါနဲ့သောတာပတိမညံဖုန်ညမမြရင်ဘာအစ်င့်မှမတတ်မှတ်နဲ့မြဲမှမမြဲတာတတိအနေနဲ့တော့ကိန်းတော့ပေါ့ပေါ်လာလိုက်မှတ်ချလိုက်ပျောက်သွားလိုက်ဘလို့မြင်ရတယ်ဆိုတာတရင်တို့ထမေးလဲပြောနိုင်တာပေါ့အခုတိုင်လို့အခုချက်ချင်းမြင်တာမဟုတ်ဘူးအဲ့ဒါဝိပဿနာဉာဏ်ဆိုတာမှတ်နိုင်မှအားကိုးရတာတတိအနေနဲ့ကိန်းလို့သူများကိုပြန်ပြီးတော့ပြောလို့ရတာပဲအခုတိုင်အခုချက်ချင်းမဖြစ်တော့မညံဖုန်ညံကမှတ်စရာမလိုပဲနဲ့အာကိုရတာမညံဖုန်ညံကကိလေသာ၄ပုံ၃ပုံရော့သွားပြီအပယ်ကျလောက်တဲ့ကိလေသာပယ်ပြီးသွားပြီဆိုအပယ်ကျတယ်ဆိုတာထုံးစံကိုမရှိဘူးဒါကြောင့်မလို့မညံဖုန်ညံရောက်အာထုတ်ကြလို့တချို့ကြတော့လေအဲ့လိုတွေတိပြီးတော့အရန်ကိုမညံဖုန်ညံလိုချင်တဲ့စိတ်တွေအာကောင်းပါလိမ့်မယ်အာကောင်းလိုက်တော့အတွေ့အကြုံကလည်းဘုသူတာလည်းနေတဲ့အခါကျတော့ဒါဟာတော်တော်ထူးတာပဲဆိုတဲ့အချိန်မှာတစုံတယောက်ကအဲ့ဒါမညံဖုန်ညံဆိုတာနဲ့တခါလေကောက်သိမ့်ပိုက်လိုက်တော့တာပဲထိုင်ကုန်ပေးလိုက်လို့ရှင်မဆင်းတော့ဘူးထိုင်ကုန်ကနေထောက်အောင်မထားတော့အဲ့လိုဖြစ်ပါအဲ့ဒါပုရုဇဉ်ရဲ့စိတ်ပဲအဲ့ဒါသတိထားကြအခုဒီဝေဒနာမှတ်တဲ့အခါမှာဒီဒုက္ခဝေဒနာရောက်ရင်အဲ့လိုထင်အောင်ထင်မှားနေဖြစ်တတ်ကြလို့ခုပြောပြနေတာအဲ့တော့ဝေဒနာကိုပြောက်အောင်မစားမလို့တီးအောင်မဲ့ရမယ်ဝေဒနာနေတဏမကူဘဝလူရင်ဝေဒနာကိုဝေဒနာလို့မသိရင်ဝေဒနာပစ္စယအဝိဇ္ဇာအဝိဇ္ဇာပစ္စယတဏပစ္စယအိုနာတိပဲဝိနာဝိနာလို့သိရင်ဝိနာပစ္စယပညာပညာဏိရောဓတဏဏိရောဓောဒါကြောင့်ဝိနာဝိနာလို့သိရင်တဏဖြုတ်ခွင့်မရှိဘဲနဲ့ချုပ်တယ်အဲ့ဒါဟာတဥပါတိတေတာနိဗ္ဗာန်ပဲပေါ်လာလိုက်ဝိနာလေးနာရပေါ်လာမှတ်ချလိုက်တစ်ချက်ပြောက်သွားလိုက်ပေါ်လာလိုက်မှတ်ချလိုက်ပြောက်သွားလိုက်အဲ့ဒါတဥပါတိတေတာတရင်ကနိဗ္ဗာန်နိဗ္ဗာန်ပဲဒါကြောင့်နာရကျင်တော်မှတ်တဲ့အခါမှာနံပါတ်1မှတ်နိုင်အောင်ကြိုးစားပျောက်ချင်တာကိုပျောက်ချင်တဲ့စိတ်ကိုရှော့ထားကိုပျောက်ချင်တယ်ပျောက်တော့မှမဟုတ်တာလားစိတ်ပင်မဲနေ59မိနစ်ရင်59မိနစ်မှတ်နိုင်ဝဲရနိုင်နိုင်ဝဲမတ်တူတူပြီးတော့တင်းကြီးခံပြီးတော့မှတ်နိုင်အောင်ကြိုးစားနောက်ကြတော့တဏှာကြီးတွင်းမှာတဏှာကြီးလုံးကိုတင်းကြီးခံလဲမှတ်နိုင်လာအောင်စိတ်ကတည်ငြိမ်လာဖျားခေါ်တာတဲ့စကားရှိပြီးသားတီမအမှန်တိုင်းသိတယ်ဆိုတာတမာရီရှိမှအမှန်တိုင်းသိတာနာရကျင်တာတွေကိုပြောကျင်တဲ့စိတ်နဲ့မှတ်နေခြင်းမှာတမာရီမရှိဘူးစိတ်တွေကရောက်ရခံနေတာဒါတည်းလေးမခံသာလောက်အောင်ဖြစ်နေတာကိုစိတ်ကိုပြောက်မမှန်ဘူးအဲ့ဒါပြောက်မမှန်လို့အပြောခံရတာမာစီနီးရဝေဒနာကစိတ်ဆိုတာကိုယုတ်ကြည်ပဲမှတ်ကြတယ်ဆိုတာယောဂီတွေကိုယ်တိုင်ကအရင်နားကျင်ကြိုက်ခဲ့လာတဲ့အခါမှာယုတ်ပဲပြီးမှတ်တယ်စိတ်ကိုမမှတ်ဘူးကိုကိုယ်တိုင်ကလုံမထားတဲ့အခါသူများပြောတဲ့အခါကျတော့ဒီလိုပဲလေနားနဲ့နားနဲ့ပဲမှတ်တာပေါ့ဆိုတော့ဝေဒနာကနံတရားကိုယုတ်မှတ်တော့မှားကုန်ပြီဆိုပြီးဖြစ်ပေါ့တကယ်စီနားနဲ့ပြောတဲ့လူကတော့ပြင်ပေးသွားတာပေါ့မာစီနီးကိုတက်ခိုက်လို့တဲ့စိတ်နဲ့ငကိုတဲ့မှာအပြစ်မြင်တဲ့စိတ်နဲ့မေးတဲ့လူကတော့တွေ့လားငါပြောသားပဲအဲ့ဒါမာစီယောဂီတွေကအဲ့လိုပါဆိုမှားဆိုတော့ပြီးရောအဲ့ဒါလာနေမတော်ဘူးတာဖြစ်မယ်ပြောတဲ့လူအမာစီရောယူအကုန်လုံးအဲ့လိုမဟုတ်ဘူးတချို့ကလည်းရိုးသားသားမသိတာအဲဒါကြောင့်အများနဲ့ဥဒ္ဒရသတိပေးနေစာမကစာမရုပ်ကိုနာရနာရမဲ့မခံသာလို့ချင်းစိတ်ကိုပြောင်းမဲ့စိတ်ကိုပြောင်းမဲ့ဝိပဿနာစိတ်လို့သွားထက်နေပြီအာတော်တော်များများကဂယုမဆိုင်ကြတကယ်နားလာတော့စိတ်ကိုမှတ်မှတ်ဘူးမြင်လာကြတာလည်းမှတ်မှတ်ဘူးအဲဒါမာစီယောဂီရဲ့အားနည်းချက်ကအဲ့ဒါပဲဒါကြောင့်မလို့ဝိရောမတ်တဲ့ကမှာပျောက်စရာမလိုဘူးတည်အောင်မတ်ဒုက္ခဝိနာကိုသုတင်တယ်လို့မဲ့ဒုက္ခဝိနာကိုဒုက္ခလို့မြင်အောင်မဲ့ဥပ္ပကဝိနာကိုအနိစ္စလို့မြင်အောင်မဲ့အဲ့ဒါအကုန်လုံးကအဲ့ဒါမြေပုံတွေပဲဝိနာအမတ်တက်ကအတိတ်နဲ့ကိုသိအောင်မဲ့ဘလို့နာလဲသိအောင်မဲ့သိပြီဆိုသင်ကြီးခံ15မိနစ်မှတ်နိုင်ရတယ်မိနစ်20မိနစ်ကြာနေနာယူဝက်တနာယီဒီလိုတိုးတိုးပြီးတော့မှတ်နိုင်အောင်ကြိုးစားမှတ်နိုင်လာလို့ရှိရင်ကိုသာနာတယ်စိတ်မနာတော့လူနာနာတာကိုဆရာဝန်ကသိတယ်လို့ပဲနားတဲ့သဘောကိုတော့သိတယ်ကိုမနာတော့အဲ့လိုဖြစ်ပါအဲ့ဒီအနေမှာတပြေးဝိနာကနေပညာကူးတာနောက်နေ့မှာပဲဟောရမှာပေါ့အခုရှင်းနာရထိုးသားပြီကဲပေါ်တိုင်းမပြတ်ရှုမနေလျင်ယုံနံနှမျိုးကြောင်းကျိုတိမြင်မမြဲစင်ရဲ့
Nyande Bolwe Anatta Tiya Nebanwe Borai Mabia Shuman Nilye Yonan Namyo Chongjo Timye Mamye Sinye Nyande Bolwe Anatta Tiya Nebanwe Zayada Begwe Mabama Data Mabiza Webedi Tarino Hota Ayao Amaganu Dadani Dadawin alone, Biobio Uduro Gono Zayada Shuja Gonla, Maja Gonla, Bomia Atoja Gonla Mabama Data Mimi Lola Boba Saza Menija Gonli Biza Queen on Lumbido, Nonga Kala Night Biza the Anjanza Leleon Yapito, Nonga Kala Night Webedi Tarino She in Kaga Amadoka, Legion Huye She in Kaga Menyampunya Yaditi Amatoke, a legion who ye, Nalong Mataya, Jindi, Mahotam Shija Gonle, Yan Yigato de Bia, Jindi, Amakan Susu Totam Yasa Piari, Nutadani, so much Babidi, Nutadani, Loin Nombia, Tonya Pit, Tonya Bezis, so Maro Muja Babidi.